ပေါ်တယ်ကျပလားဒီတိုင်းထားလိုက်လို့ရပါလားရပါလေကျေးလေရုံမနော်နင်းချပါလေနန္ဒတိပစ္စနန္ဒတိကတ္တပုညာဥပယထနန္ဒတိကတ္တပုညောကုသောကောင်းမှုတရားတို့ဖြင့်ပြည့်စုံကြကုန်သောပုဂ္ဂိုလ်တို့သည်ဣဒာဤဘဝ၌နန္ဒတိမောဒတိနှင့်သရှင်ပြုံးဝမ်းပန်းတန်တာနေရပါ၏ပစ္စဓမ္မနောလောကနှင့်လည်းပဲနန္ဒတိမောဒတိနှင့်သရှင်ပြုံးဝမ်းပန်းတန်တာနေရပါ၏ဩဝယတနန္ဒတိမောဒတိပစ္စုပန်ဓမ္မလောနှစ်တန်သောဘဝတို့ဝေကိုသောအာယုစိတ်မှထုံလို့အမြဲမပြတ်နှစ်သက်ရှင်ပြုံးဝမ်းပန်းတန်သာနေရပါ၏လို့မြတ်စွာဘုရားရှင်သည်ဓမ္မိကဥပဒကနှင့်ဥပဒက900တို့ကိုဥပဒကတို့လောကမှာကိုသောကောင်းမှုတရားတို့ဖြင့်ပြည့်စုံကြကုန်သောပုဂ္ဂိုလ်တို့သည်ပစ္စုပန်ဘဝနှင့်သော၎င်းအန္တရာဘဝနှင့်သော၎င်းပြစ္ဆုပန်ဓမ္မလောနှစ်တန်သောဘဝတို့ဝေကုသိုလ်အာယုစိတ်မှထုံလို့အမြဲမပြတ်နှစ်သက်ရှင်ပြုံးဝမ်းပန်တန်တန်နေရပါ၏လို့အစွာဘုရားချင်းမြင်ကြသောတရားဒေသနာတော်လာသည်နှင့်အညီရှိကိုခြင်းမြတ်လို့ခြင်းပူဇော်ခြင်းယုတ်သိပြုခြင်းကထိုက်တော်မူတဲ့ဘုရားတရားသံဃာယရဏမြတ်သောမပေါင်းတို့အားယုတ်သိမြတ်လို့လက်ဆောင်မူ၏ရှိကိုပူဇော်ဖူးမြော်မင်္ဂလယောကတော်ကြာရကုန်သောကာယကံကုသိုလ်စေရနာဝစီကံကုသိုလ်စေရနာမနောကံကုသိုလ်စေရနာပေါင်းတို့ကြောင့်ကိုတွင်ကိုပအိမ်တွင်အိမ်ပါခြံတွင်ခြံပါနထာနာတို့၌ကြာရောစေကြောင့်တံပြေသောဘိဥပအန္တရယံသွဲမန္တမြတ်တို့သည်ကိုသောမယဝိကပြောက်ကြကုန်လျက်မိမိတို့အလုံးရှိအပ်တောင်းတအကျန်စီရမြန်တို့အပ်သောလောကီလဘုဒ္ဓရာကောင်းကျိုးချမ်းသာတို့ကိုဘဝမချမ်းခံစားနိုင်ကြသည်ဖြစ်ကြပါစေ အဟံဗန္တိ တိတရဏိနတ္တဟ ဣဇသီလံ ဓမ္မံယာစာမိ အဒုက္ခကတ္တဝ သီလံဒိဋ္ဌ နိဗ္ဗန္တိ ဒုတိယံပိ အဟံဗန္တိ တိတရဏိနတ္တဟ ဣဇသီလံ ဓမ္မံယာစာမိ အဒုက္ခကတ္တဝသီလံဒိဋ္ဌသီလံဗန္တိတတ္တိယံပိအဟံဗန္တိဣဒရဏိနတ္တဟသီလံသာသီလံဓမ္မံယာစာမိအနုက္ခံကတ္တဝသီလံဒိဋ္ဌသီလံဗန္တိတပိတောအာအစိန္ဒနာငါးပါးသီလပေတော်မူပါဖေယငါးပါးသီလပေတော်မူပါယမဟာဝဒာမိတံဝတိဋ္ဌနမောတသဗ္ဗဂဝတောအရဟတောသမ္မသံဗုဒ္ဓတ္တသင်ရဲ့ပဲဖြောက်ချမ်းသာရအောင်ဆုံးမပေတဲ့ဘုရားမြတ်အားရှိခိုးကြောပါဤဘုရားဥဒ္ဒံတရဏံကိသာမိဓမ္မံတရဏံကိသာမိသံဃံတရဏံကိသာမိဒုတိယံမိဗုဒ္ဓံတရဏံကိသာမိဒုတိယံမိဓမ္မံတရဏံကိသာမိဒုတိယံမိသံဃံတရဏံကိသာမိသာမိ
တတယံပိဗုဒ္ဓံသရဏံဂစ္ဆာမိတတယံပိဓမ္မံသရဏံဂစ္ဆာမိတတယံပိသံဃံသရဏံဂစ္ဆာမိတတယံပိဗုဒ္ဓံသရဏံဂစ္ဆာမိတတယံပိဓမ္မံသရဏံဂစ္ဆာမိတတယံပိသံဃံသရဏံဂစ္ဆာမိဖျားကိုလဲဖျားကိုစိတ်ဝဲဆွဲမျက်စိကပ်မိမျက်အင်္ဂါကိုယ်လဲဆိုင်ဝဲဆွဲမျက်စိကမိဣတရဏဂမဏံပရိပုံဏံပါဏာတိပါတာဝိရမဏိသေခာဝရံသမာတိယာမိပါဏာတိပါတာဝိရမဏိသေခာဝရံသမာတိယာမိသဝတ္တလဲမတ္တပေအမြဲချောင်းပါမိအဒေနဒါနာဝိရမဏိသေခာဝရံသမာတိယာမိသုဥ္ဇာလဲမခိုးပဲအမြဲချောင်းပါမိကာမိတုမိစ္ဆာစာရဝိရမဏိသေခာဝရံသမာတိယာမိကာမဂုံလဲမမားပဲမြဲချောင်းပါမိဥဒဝါဒဝိရမဏိသေခာဝရံသမာတိယာမိဒိညာ၍လဲမပြောပဲအမြဲချောင်းပါမိသုရာမေရယမစ္ဆာပမတ္တဌာနဝိရမဏိသေခာဝရံသမာတိယာမိသုရာမေရယမစ္ဆာပမတ္တဌာနဝိရမဏိသေခာဝရံသမာတိယာမိဒေယယလေဒေယယလေမတော့ပဲအမြချောင်းပါမိဣဒံမေပုံညာဣဒံမေပုံညာဧဘာနတဣစ္ဆယောဟောတုဣဒံပုံညာဘာကံဣဒံပုံညာတဗ္ဗတ္တနံပါစေမပါစေမအပမတိနတိလံသမ္ပါတိထာတရားဟောချက်တရားနာကြမယ်ဒီနေ့သာသနာတော်သက်ကြဲ2562ခုလူလိုဘောဟာရဘောဇာသက်ကြဲ1380ခုပထမဝါဇုလပ်ပြီးကျော်နေ့ယနေ့ဒီနေ့29ရက်နော်6လ2017ခုအမေရိကန်နိုင်ငံအိုဟာယိုပြည်နယ်နော်ဆက်တနေတဲ့မြို့ဒီနေ့ရန်တကာရမှာများဖြစ်ကြတဲ့နှစ်ဖက်တော်မိဘပေါ်ပေါ်တဲ့ဦးထိပ်ပန်ရည်စူးပြီးတော့ကိုရီးသားမတနာဦးမိသားစုတို့ဤလူတန်းတဲ့အမတ္တဌာနတရားအလှူဒီနေ့မဆော်ပြရဲ့ရှင်ရဲ့25ဝါကာလပတ်လုံးဟောပေါ်ညောင်ပြခဲ့တော့တရားတော်တွေကအရမသုံးဖြာမြတ်စွာဘုရားရှင်ရဲ့သူတော်ကောင်းဥစ္စာ9ဖြာဆိုတဲ့တရားတော်မြတ်တို့ကိုဟောကြနာကြကြီးညိုကြရမှာမို့လို့ဤတရားတော်မြတ်ကိုလွန်လင်းပြီးတော့2500ကျော်လောက်ကခြေတော်ကြောင်းတိုက်တော်မှာသရင်သုံးတော်မူစဉ်ဟောဘောညာပြခဲ့သောတရားတော်မြတ်တွေကိုဟောကြားနာကြားကြည်ညိုကြားရမှာမို့လို့ဤတရားတော်မြတ်ကိုမဟောကြားသည်မီမနာကြားသည်မီတရားပဲရှင်ဖြစ်တော်မူတယ်မြတ်စွာဘုရားရှင်ကိုအာယုံပြုပြီးတော့ဘုရားနှုတ်သတိပေါ်များကြမယ်လက်အရှိပြီးတော့ဘုရားရှင်ဗောဓိမာနခေါဝမြင်ဝေလိဤသောသစ္စာတရားသိတော်မူ၍ဤရောဒဖလတ်သမဘဝိဇ္ဇာနိတပုံတံကိုမှန်းမြော်စာပြီးတော့အာယုံလေးပြုထား
Sinzo di do garunina baram barada mawaho. Karo bayada nevana odesa do gara gara. Na donga ego wenga goke di. Nga ne mesha luna miadu e. Koza ya de subjeda muda payaching guram ya jidi. Karo nina tandawa kavi sin ya jingo. လုံးမင်းကြီးမြတ်တနာတော်မူလာတော်မှာကရုဏာတော်သည်သေသောဒီတော်မရှောင်းသာအောင်ခါကထထနိုးသောအတ္တိဖြစ်၍ကရောပယဒနိဗ္ဗာန်တည်းလမ်းမီလောက်အနိယောက်လည်းမြေမာပြုယံမျက်နိဗ္ဗာန်ကိုဩဒေဇလွေတကိုလမ်းမယူပဲဘလို့တွေ့တာပဲဆုံးခွာ၍ဒုက္ခရသမန်လူမြတ်ကမကြံအာကအောင် ထူးကြလွန်ခဲ့ဖြစ်ခြင်းတော်မူသောပါရမီတော်ဖြစ်ကိုကရကရတော်လေးသည်ရှိကိင္ကတသိမ်းမြထိမ့်သိင္စင့်ဖြစ်ခြင်းတော်မူလည်းယံပရဒံသူရဝံတို့၏အကျိုးကိုအာဝဟောကိုစင်းရဲမှုလည်းလျှို့ချူလည်းယံအမှုပါလုံးရွတ်ဆောင်တော်မူခဲ့ပါသောတံပကဝန္တံမြတ်ကိုကဲ ငါနဲ့မရှာလူနဲ့မြတ်တို့ဤကိုစားရာတဆုဖြစ်တော်မူသောထိုဘုရားချင်းကိုယ်တော်မြတ်ကြီးကိုမေယာမကံတရားဟောတရားနာဖြစ်ကြကုန်သောဘုရားတပည့်တော်တို့သည်နမောဗုဒ္ဓဂုံတော်အောင်မြင်မြော်၍ယုတိမြေနုမညွတ်ကျွရွှေရှိကိုခြင်းသည်အတုဘဝတုစင်စေမသွေဖြစ်ပါစေသတည်းမြတ်စွာဘုရားဘုရား ဣတိနသစ္စာဝိဇ္ဇနာဤသောနှုတ်တံဖော်ထုတ်ပြန်၍ဟောမန္တဝစီသစ္စာဗန္နာမသကတုကိုရွတ်ပန္တရဆေပူဇော်ရသောကုသိုလ်စေနာတရာဆုံးအားထုတ်ကြောင့်သံမေမေလိုရရဲ့နှင့်ပြပြဗြဟ္မာမကျွေးကံပြင်းသောလုံးစုံလင်းဖြစ်ကုန်သောပါဏီနောယင်းရဲ့ယက်ကိုတရားအလွေပြုလို့ကြောင့်သောမိသားစုများနှင့်ရောက်ရှိသာကြောင့်သောတက္ကရမမြယကွတုယကွတံမျိုးနေသောမျိုးနေသောပြည်နေသောပြည်နေသောနိုင်ငံသောနိုင်ငံသောကဘာသူကဘာသား
နေဒုက္ခဇာဒုက္ခကသိမ့်မလည်းကိဝိနိုင်ကြပါစေနေဘေယဇ96ပြာဘေယောဂတို့မလည်းကိဝိနိုင်ကြပါစေနေလောကဇာမညုမမင်းတောချိန်တို့မို့ဆိုရင်ချင်းကြောင်းကြခြင်းပေါင်းမလည်းကိဝိနိုင်ကြပါစေသမ္မမင်္ဂလာနီကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့သည်ဝရံတို့တို့ဝနိုင်ကြပါစေသမ္မဒုက္ခနံလုံးစုံသောလောကီချမ်းသာဖြာဖြာလောကုတ္တရာချမ်းသာဖြာဖြာတို့သည်ဝရံတို့ယခုဘုလသောမြတ်တတဲ့ချိန်သောအာနုဘောတော်တို့ကြောင့်ပွင့်သေစာပန်ဆန်းသေစာလပါမှလို့ဘေဘယတို့ကင်းလို့လို့မဟုတ်ကြံကြံမာမာချမ်းချမ်းသာသာရှိနိုင်ကြပါစေကုန်တည်းကဲချမ်းချမ်းသာသာထိုင်ပြီးတော့တရားဟောကြတရားညာကြမယ်ချမ်းသာသာလို့ထိုင်တယ်မလဲကိုထိုင်တယ်လို့တယ်မလဲကိုထိုင်တယ်တဏှာရဲ့အတွင်းမှာတရားတရားလေးကိုရှေ့ခံပြီးတော့တို့သုံးလောကထွက်ထားသဗ္ဗေညုတမြတ်စွာဘုရားရှင်လေးသိင်ရှိနေကဝါတသိန်းပါရမီတော့ဖြစ်ခြင်းကြရတယ်ဘုရုံမုဒ္ဒရာမြတ်စွာဘုရားရှင်ရှိတော်ရင်းမှာသူမိတာဖြစ်နေဘုရားစုဆင်မြန်ပြီးတော့အင်းဒီရှင်တဲ့ကဘာသိပြည်ထုံတဲ့အခါမှာတပိညုတညံတော်မြတ်ကြီးကိုရတော်မူခဲ့ရတယ်အဲ့ဒီတပိညုတညံတော်မြတ်ကြီးရပြီးတော့မှဟောပြီးတော်မူခဲ့တဲ့တရားတော်တွေဒီတရားတော်ကိုအဲ့ဆိုဘုရားဘယ်မှာဟောသလဲမိတော့စေတဝန်ကြောင့်မှသတင်းတော်တော်မူတဲ့အရှင်ဥက္ကမတ်ကြီးကဒါဥက္ကသုတ်တံကိုအရှိခံပြီးတော့ဥက္ကမတ်ကြီးဒီမိသားကရစချီတဲ့ချမ်းသာကြွယ်ဝတဲ့တတိအိမ်ကိုရောက်သွားတော့ပစ္စည်းတွေများလက်ကြတာပစ္စည်းဥစ္စာတွေအလွန်ချမ်းသာကြွယ်ဝတဲ့သူတို့လောကီစီစီဥစ္စာတွေရွှေတွေကရွှေငွေတွေကလည်းကြီးတွေနဲ့ထက်ထားတာကိုမြင်တော့
အံဩသိပြီးတော့အစရိယဝဒဘောအဘုဒ္ဓဝဒဘောအံဩပဲကောင်းလိုက်တာချမ်းသာလဲကြတာချမ်းသာလဲကြတာအံဩသိပြီးတော့ညနေဘက်မှာဘုရားရှင်ထံတော်ဘာရောက်အဲ့တော့ဘုရားထံတော်ဘာရောက်တော့ဘုရားရှင်ကိုဒါဆိုဘုရားမိတ္တကစရှိတဲ့ချမ်းသာတဲ့တရှိလေးရောက်တော့တပည့်တော်ဘုရားအောင်အောင်ပဲကောင်းလိုက်တာချမ်းသာတယ်ဆိုရွှေတွေကရွှေပြငွေတွေကငွေတွေကြီးတဲ့အထင်ပြည့်ချည်တယ်ဗျာအောင်အောင်စရာကောင်းလိုက်တာချမ်းသာလိုက်ကြတာဘာရောများကြီးလို့ချမ်းသာရပါသလဲဗျာသူအောင်အောင်သိပြီးတော့အဲ့ဒီရှိမှာပရိသတ်၄ပါးတို့ယံပရိသတ်ဘေကုဏီမှာပရိသတ်အမျိုးသားအမျိုးသားပရိသတ်တွေ၄ပါးချမ်းရံပြီးတော့နေတဲ့ကဘုရားရှင်အဲ့လားအောက်ကမကြီးတဲ့လောကမှာချမ်းသာခြင်းနှစ်မျိုးကိုငါပြောမယ်တဏှာပြန်ချမ်းသာခြင်း9မျိုးရှိတယ်ချမ်းသာခြင်း9မျိုးထဲမှာနံပါတ်တဲ့လူချမ်းသာငါချမ်းသာဇာချမ်းသာဝိပဒနာချမ်းသာမေချမ်းသာဖို့ချမ်းသာနိဗ္ဗာန်ချမ်းသာဆိုပြီးတော့လောကမှာချမ်းသာခြင်းဘယ်နှမျိုးရှိတယ်လဲ9မျိုးရှိတယ်နံပါတ်တဲ့ပါတယ်လူချမ်းသာဟုတ်ကဲ့လားတံမဲ့နေကလက်ချမ်းသာနံပါတ်၃ကဇန်ချမ်းသာနံပါတ်၄ကဝိပဿနာချမ်းသာနံပါတ်၅ကမေချမ်းသာနံပါတ်၆ကဖို့ချမ်းသာနံပါတ်၇ကနိဗ္ဗာန်ချမ်းသာဆိုပြီးတော့ချမ်းသာခြင်းဘယ်နှမျိုးရှိပါလိ9မျိုးလောကမှာစီစီဥစ္စာတွေပြည့်စုံတဲ့ပုံကိုယ်တွေကိုလည်းဘာချမ်းသာလို့ခေါ်ရမလဲလူချမ်းသာပဲအတိတ်ဘဝပေါင်းမြောင်များစွာတို့ကဧကံဆွန်ခြင်းကိုအကောင်းလာသောပုံကိုယ်မှန်သမျှတို့သည်တန်တရာမှာကျင်လည်ရလို့ရှိရင်ချမ်းသာတဲ့အတန်ဝဲမှာဖြစ်ရတတ်တယ်နော်ချမ်းသာတဲ့အတန်ဝဲမှာဖြစ်ရတတ်တယ်ဘာဖြစ်လို့ချမ်းသာတဲ့အတန်ဝဲမှာဖြစ်ရတယ်အတိတ်ကကံကောင်းလာတယ်မိကံစွန့်ကျင်းမှုဒါနကုသိုလ်ကောင်းမှုအားကောင်းတဲ့ပုဂ္ဂိုလ်ဒါနပါရမီဓာတ်တွေရှိတဲ့ပုဂ္ဂိုလ်တွေဟာဘယ်လူမျိုးမှာပဲဖြစ်ဖြစ်ဘယ်ဘာသာကြီးမှာပဲဖြစ်ဖြစ်ချမ်းသာတဲ့တရားမှတွေ့အခုနိုင်ငံချမ်းသာကြီးချမ်းသာနေတဲ့ပုဂ္ဂိုလ်တပုံကြီးပဲဘာသာရှားတွေဒါကြောင့်သူတို့ချမ်းသာတဲ့ပေကံစွန့်ကျင်းမှုအားကောင်းတယ်လို့ဒါဘာသာကြီးနဲ့မဆိုင်ဘူးချမ်းသာတဲ့ဆိုတာပုဂ္ဂိုလ်ကြီးနဲ့လည်းမဆိုင်ဘူးခိုင်ငရာကြီးနဲ့လည်းမဆိုင်ဘူးအဲ့ဒီတော့ပိကံစွန့်ခြင်းမှုရှိသောပုဂ္ဂိုလ်မှန်တယ်များတို့သည်ချမ်းသာတယ်တဲ့စားစားရအဆင်ပြေပြီးတော့မပင်မပန်းပဲနေရထိုင်ရလို့သူ့ကိုဘာချမ်းသာလို့ခေါ်ရမလဲလူချမ်းသာပဲအိမ်မဆုံးနေခက်ခဲမရှိအပင်မပန်းပွဲနဲ့စားစားအဆင်ပြေနေတယ်တကောင်သက်သန်တဲ့ဘဝကိုနေနိုင်တယ်အာဟုဘာချမ်းသာလို့ခေါ်တယ်လူချမ်းသာလက်ချမ်းသာဆိုတာကတော့ဒီဘဝမှာပြုလုပ်တဲ့ကုသိုလ်ကောင်းမှုတွေကိုဒုတိယဘဝမှာတွားရောက်ပြီးချမ်းသာတာနဲ့လက်ချမ်းသာတွေအရှက်ရံမြောင်များစွာဗိမာန်ကြီးပေါင်းပြီးတော့ချမ်းသာတာနေရတယ်ဒါကိုလည်းပဲချမ်းသာခြင်းတမျိုးလို့ခေါ်ရတယ်ဈာန်ချမ်းသာသမထတရားတွေအထုပ်ပြီးတော့ဈာန်တကုန်းနဲ့စိတ်တွေငြိမ်းချမ်းပြီးဇံဝေစားပြီးတော့ချမ်းသာနေတာတည်းပဲစံချမ်းသာတဲ့ချမ်းသာခြင်းတမျိုးဝိပဿနာချမ်းသာဆိုတာကတော့တရားဒီလက်ထိတ်ကိုယ်တိုင်ကိုယ်ရကျင့်ကြံပွားများအထောက်ပြီးတော့ဒီယုတ်ဒီနဲ့ဒီခန္ဓာ၅ပါးယုံနဲ့ဓမ္မသင်္ခါရတရားတို့ရဲ့အနိစ္စကလေးအိစ္ဆာလက္ခဏာတက်ကိုကြည့်ဩခန္ဓာကိုယ်ကြီးမမြဲတဲ့ခန္ဓာကိုယ်ကြီးမမြဲတဲ့တရားဒီပြတ်နေပါပြတ်နေတာကိုစင်ရတဲ့ခန္ဓာကိုယ်ကြီးကစင်ရတဲ့တရားဒီပြတ်နေတာကိုအဆုံးမြတ်တဲ့ခန္ဓာကိုယ်ကြီးအဆုံးမြတ်တဲ့တရားဒီပြတ်နေပါပေါ့လားစိတ်ထဲမှာစိတ်ချမ်းသာသောအာယုန်လေးပဲခန္ဓာကိုယ်ကဘယ်လိုဖောက်ပြန်ဖို့မယုတ်တရားနံတရားတို့ရဲ့မမြဲခြင်းလက္ခဏာတက်ကိုကြည့်ပြီးတော့စိတ်ထဲမှာယုတ်တာကိုယ်တာနာပြီးတော့စိတ်ကမနာပဲချမ်းချမ်းသာသာရင်းတည်လည်းပဲဝိပဿနာချမ်းသာခြင်းတစ်မျိုးမေချမ်းသာဆိုတာကမိမိဝိပဿနာချမ်းသာခြင်းချင်းကြောင့်ဘောအာထုရီအာထုရင်းနဲ့မက်ဆေ့ကြသွားတာတောတပတိမညာပုံကိန်းကောင်းရှားတယ်ချမ်းသာတယ်သောတပတ္တိဖုန်ဉဏ်ဤကိန်းကောချတဲ့ချမ်းသာတယ်မချမ်းသာဖုန်ချမ်းသာနိဗ္ဗာန်ဒီချမ်းသာခြင်းတရားတွေကိုအမြဲတည်းခန္ဓာမျက်မှောက်ပြုပြီးနေကြတာဒီရောတာပရတ္တမဘတ်တို့ပြဝင်စားနေတဲ့ဥစ္စာကို
ိဗ္ဗာန်ချမ်းသာလို့ခေါ်တယ်အဲ့ဒါချမ်းသာခြင်းခုနှစ်မျိုးတည်းမှာတော့ဘိန်းတို့တိအုတ်ကအမတ်ကြီးကမက်ဆော့ဘုရားရှင်ကိုဥဒံကျူးပြီးပြောနေတာကတော့လူချမ်းသာချမ်းသာခြင်းကိုဘုရားကဘုရားရှင်ကိုတင်ပြတယ်ဘုရားရှင်ကအုတ်ကမကြီးတဲ့လောကမှာလောကီချမ်းသာတွေလူချမ်းသာတွေနတ်ချမ်းသာတွေဇန်ချမ်းသာတွေဘယ်လောက်ချမ်းသာပဲညာတော်လည်းပဲအဲ့ဒါလောကီချမ်းသာပဲတဘဝတနတ်စာချမ်းသာခြင်းပဲတတန်တရားလို့အတမပါဘူးတဘဝတနတ်စာတွေဒီတဘဝတခန္ဓာတွေမှာတော့ပြည့်စုံနေမယ်တဲ့သို့တော့ကိုယ်သေးလုံးသွားခဲ့သည်ရှိတော်ဒီစီစီဥစ္စာပစ္စည်းမှန်တမ်းများဒီအာလို့ပြစ်ထားခဲ့ကြရမှာမို့လို့ဒီတန်းချင်းမရှိဘူးတခဏတဘောတနက်စာလို့တာချမ်းသာခြင်းမို့တကယ်ချမ်းသာခြင်းအစစ်မှမဟုတ်ဘူးလောကီချမ်းသာတို့တခဏတော့ချမ်းသာတယ်အစစ်မှမဟုတ်အတူရောက်တာဖြစ်တယ်ကိုယ်သေးလုံးသွားလို့ရှိအောင်လို့ပြစ်ချခဲ့ရတယ်ဒီလောကီစီစီဥစ္စာမှန်တမ်းများတို့ဒီနံပါတ်1မင်းနဲ့ဆက်ဆံတယ်ပစ္စည်းဥစ္စာမှန်တယ်မဲ့ဘယင်တွေသိမ့်ပိုက်လို့လည်းပဲကုန်သွားတယ်မင်းလောင်ကျွန်းလို့လည်းပဲပစ္စည်းတတ်တယ်ရေဘေးကြောင့်လည်းပဲပစ္စည်းတတ်တယ်ခိုးသူဓာမြကြောင့်လည်းပဲပစ္စည်းတတ်တယ်သားစုသမီးစုတွေပစ္စည်းလို့လည်းပစ္စည်းတတ်တယ်ယံသူမျိုးငါးပါးတို့ဖြင့်ပစ္စည်းတတ်တယ်လို့ဒီစီစီတို့ဒါကြောင့်မလို့ရန်သူမျိုး၅ပါးနဲ့ဟုတ်တဲ့ဆစ်ဆံခြင်းကြောင့်တကယ်အဓိကခိုင်မြဲသောချမ်းသာခြင်းမဟုတ်ဘူး။သင်သည်တက္ကနာချမ်းသာခြင်းကိုသာသိနေတယ်။ထာဝရချမ်းသာခြင်းကိုမသိသေးပဲကိုဘုရားရှင်ကပါဟောလဲဆိုတော့သတ္တဒါနံသီလဒါနံဟိရိဩတပိယံဒါနံသုဒ္ဓဒနိသသာဂောဇပညာဝိသဓမ္မံဒါနံဘုရားရှင်ကဘိက္ခုနတိဒုက္ခမေမလောကိလုံညာစေတချေတမိအပေါင်းတို့တတဒနံတတတရားသည်လည်းပဲဩဇာယနာဖြစ်ပါ၏တတဒနံဘယတရားသံဃာယနာသုံးပါးပေါ်မှာကြီးညိုလေးစားတဲ့တရားသည်လည်းပဲဒနံဩဇာဖြစ်ပါ၏ဖယဆိုတာလောကမှာအတုမရှိတဲ့ပုဂ္ဂိုလ်ဘုံတော်နန္ဒကံတော်နန္ဒညာတော်နန္ဒတကုတော်နန္ဒနဲ့ပြည့်စုံသောဖယချင်းသစ္စာဘုရားရှင်တို့သည်ဒီဘုရားရှင်မြတ်တို့သည်ကလူနဲ့မြမသတ္တဝါပေါင်းတို့ပူဇော်သူလူမင်းနဲ့မင်းမြမမင်းတို့ပူဇော်သူခေါင်းတော်တော်ဘုရားရှင်အလုံးစုံသောတရားတော်မြတ်ကိုသိတော်မူသောဘုရားရှင်အတိညာဝိဇ္ဇာအကျင့်စရဏတို့ပဲပြည့်စုံတော်မူသောဘုရားရှင်ကောင်းသောစကားကိုမိန့်တော်မူ၍မကောင်းမှုအကုသိုလ်မှန်သည်မြတ်တို့ကိုစေဘွေရာမှလည်းပြုတော်မူကျမ်းစီတော်မူသောဘုရားရှင်တဏ္ဍာလောကသင်္ခါရလောကဩဃာသလောကဒီဥသောလောကသုံးပါးကိုတည်တော်မူသောဘုရားရှင်ဆုံးမတတ်သောပုဂ္ဂိုလ်မှန်သည်များတို့သည်အတုမရှိဆုံးမတော်မူတတ်သောဘုရားရှင်လူအပေါင်းနတ်ပေါင်းမြမအပေါင်းတို့ဝဆင်းကိုရောက်ပူဇော်ထူခံတော်မူသောဘုရားရှင်တစ္ဆာလီတံတရားမကိုဆရာမကိုတည်မြင်တော်မူသောဘုရားရှင်ဣတရိယဓမ္မသာတိကမဘယတ္တမင်ဘုံကြောင့်နဲ့ပြည့်စုံတော်ဖယ်မူသောဘုရားရှင်ကိုးပါသောကုံတော်အပေါင်းတို့နဲ့ပြည့်စုံတော်မူသောဘုရားရှင်။ဒါဆိုဘုရားရှင်ရဲ့ဆုံးမတော်မူသောတရားတော်မြတ်သည်သက္ကာရဘဂဝတာဓမ္မော။ဩဘုရားဆုံးမတော်တရားတော်မြတ်အလုံးတရားမှတန်ဖိုးမဖြစ်နိုင်သောတရားတော်ဒီပါလား။တန်ဋိဌိကောတမပတ္တိကောဩဒီတရားတော်ဟာကိုယ်တိုင်ကြင့်မှသိရတဲ့တရားပဲကိုကိုယ်တိုင်ကိုကြသိရတဲ့တရားဒီအကလီကောအခါမလင်းဘယ်ရှင်သုံးသက်သုံးသက်သုံးသက်ရှင်တဲ့အခါမှာတရားရဲ့စွန်အောင်တို့ကျင်းခံစားနေတယ်အိပတိကောဘယ်ရှင်ရဲ့ဆုံးမတရားတော်များလာလဲရှုလဲလို့ပြောဆိုအပ်တော်တရားတော်တွေပဲဩပနီကောအစွာဘုရားဆုံးမတော်တရားတော်များဒီစိတ်ထဲနှလုံးသားထဲမှာဆောင်ထားတဲ့တရားတော်တွေပဲပြစ္ဆတဝိရိတဘဝိညုံဟိအစွာဘုရားဆုံးမတဲ့တရားတော်များဟာသဒ္ဓါပညာရှိတဲ့အမျိုးသားအမျိုးသမီးများနဲ့ထိုက်တန်တယ်။သဒ္ဓါပညာမရှိတဲ့ပုဂ္ဂိုလ်များနဲ့တရားတော်ဟာမထိုက်တန်ဘူး။ဒါတရားတော်များပေါ်မှာယုံကြည်မှုသဒ္ဓါတရားတွေ။တန်ခါတော်ရှင်မြတ်တွေသုပ္ပရိဘံတော်ဘုရားတော်သာဝကတန်ခေါ။ဩဖယ်ရှင်ရဲ့အဆုံးမ
တရားတော်မြတ်ကိုတသုံးမိနည်းလိုက်နာကျင့်သုံးတော်မူကြသံဃာတော်ရှင်မြတ်တွေသည်ကောင်းသောအကျင့်ကိုကျင့်တော်မူတဲ့ရှင်မြတ်တွေပါတကားလက်စွာဘုရားရှင်ရဲ့ဘုရားသားတော်သံဃာတော်ရှင်မြတ်တို့သည်ဖြောင်းဖြောင်းမတ်မတ်ပရိယတ်ဒီအကျင့်ဤပရိပတ်ဒီအကျင့်ကိုကျင့်သုံးတော်မူတဲ့ရှင်မြတ်တွေပါတကားလက်စွာဘုရားရှင်ရဲ့ဆုမတရားတော်မြတ်ကိုလိုက်နာကျင့်သုံးတော်မူရသံဃာတော်ရှင်မြတ်တို့သည်မှန်မှန်ကန်ကန်တက်တဲ့မတ်မတ်မြစီမှာပฏิပဒါအကျင့်တို့ကျင့်ကြံပေါင်းများအားထုတ်တော်မူတာမူကြောင့်သောရှင်မြတ်တွေပါရကဘုရားရှင်ဤသာတော်တန်ခါတော်ရှင်မြတ်တို့သည်လျှောကံသိမြတ်သောအကျင့်သီလကျင့်သင်သမာဓိကျင့်သင်ပညာကျင့်သင်တို့ကိုမြစီမှာပฏิပဒါလမ်းမြတ်ကျင့်ကြံပေါင်းများအားထုတ်တော်မူကြောင့်သောရှင်မြတ်တွေပါရကသစွာဘုရားရှင်ဆုံးမတရားတော်မြတ်ကိုလည်းနာကျင့်သုံးတော်မူရှင်မြတ်တို့သည်ကဤရှင်မြတ်တို့ကိုအယဝိမလာသောဧသည်ဖို့ငါဖဲ့ဧသည်ဖို့မှာဧသည်အတော်အတွက်သူစည်းတန်းသောပြည်စည်းဥစ္စာတို့ကိုအလူခံတိုက်တော်မူတဲ့မတူတူတဲ့သံဃာတော်ရှင်မြတ်တွေဖြစ်ပါပြီ။တမလံဘောကိုယဉ်ညွန်းထားသောပြည်စည်းဥစ္စာတို့ကိုတမလံဘောကိုရည်ရွယ်ပြီးတော့အလူတန်းတို့ကိုအလူခံတိုက်တော်မူသံဃာတော်ရှင်မြတ်တွေလည်းဥအင်းစရိနှုတ်တန်ရှင်မှုထိုက်တဲ့သံဃာတော်ရှင်မြတ်တွေဤသံဃာတော်ရှင်မြတ်တို့သည်ကကုသိုလ်ကောင်းမှုတွေကိုဆက်ပြုရန်အတွက်လေယာမြေကောင်းသွေနဲ့ဒူသောသံဃာတော်ရှင်မြတ်တွေပါရကားလို့ဘုရားရှင်ရဲ့ကိုတန်းသောဂုဏ်တော်တွေပြည့်စုံတော်မူခြင်း၆ပါးသောတရားတော်မြတ်ဂုဏ်တော်ပေါင်းနဲ့ပြည့်စုံတော်မူခြင်းကိုတန်းသောသံဃာတော်ရှင်မြတ်တွေဂုဏ်တော်တွေပြည့်စုံတော်မူခြင်းဤဘုရားပေါ်မှာရောတရားပေါ်မှာသံဃာပေါ်မှာဘုရားဂုဏ်တော်တရားဂုဏ်တော်သံဃာဂုဏ်တော်ဆိုတဲ့ဂုဏ်တော်ပေါင်းတို့တွေပေါ်မှာအမြင့်မပြတ်ယုသိမှုကာရဝတရားတို့ရှေ့ထားပြီးကြလားကြည်ယူလေးစားတဲ့တရားတရားရဲ့ကံနဲ့အကျိုးပေးကိုယုံကြည်လေးစားတဲ့တရားတရားကံတရားဆိုတာကာယကံဝစီကံမနောကံမျိုးအဖြစ်ပြုလုပ်တဲ့ကံတရားတွေကုသိုလ်ကောင်းမှုနဲ့ပတ်သက်ပြီးတော့ကာယကာယသင်္ခါရဝစီသင်္ခါရစိတ်ဓာတ်တွေကာယကံမျိုးဝစီကံမျိုးမနောကံမျိုးပြုလုပ်တဲ့ကုသိုလ်ကံတွေအကုသိုလ်ကံဒီမလဲကာယကံမျိုးဝစီကံမျိုးမနောကံမျိုးအကုသိုလ်ပြုတဲ့အကုသိုလ်ကံဒီအဲ့ဒီအကုသိုလ်ကံတို့ဒီအကုသိုလ်ဆိုတာကအကုသလတာဝိဇ္ဇဒုက္ခဝိပါကလက္ခဏာအကုသလအကုသိုလ်ဆိုတဲ့သဘောတရားမှန်တယ်များတို့ဒီတာဝိဇ္ဇဒုက္ခဝိပါကလက္ခဏာအပြစ်နဲ့တကွာဖြစ်တဲ့မကောင်းသောအကျိုးကိုပေးခြင်းလက္ခဏာရှိပါပြီအကုသိုလ်ဆိုတာတဲ့အပြစ်နဲ့တကွာဖြစ်တဲ့မကောင်းတာတွေကိုပဲရေးပြီးတော့ကျွေးပေးတတ်တယ်အဲ့ဒီအကုသိုလ်ဆိုတာကလွန်ခဲ့တဲ့လောဘလွန်ခဲ့တဲ့ဒေါသလွန်ခဲ့တဲ့မောဟလွန်ခဲ့တဲ့လောဘဒေါသမောဟကိုအကုသိုလ်လို့ခေါ်တယ်အဲ့ဒီအကုသိုလ်တရားတို့ပြုလို့စေမှလည်းပဲမင်းညစ်တယ်ပြုပြီးပြန်တော့တဲ့ဒီအကုသိုလ်ကံကြီးကခဏခဏဆိုတော့စိတ်ကိုနှလုံးမသားရဖြစ်တတ်တယ်နောင်တတွေခဏခဏဖြစ်တတ်တယ်အကုသိုလ်ကမကောင်းတဲ့အကုသိုလ်ကာယကံဒုစရိုက်ဒီဝစီကံဒုစရိုက်မနောကံဒုစရိုက်တရားဒီအဲ့ဒီအကုသိုလ်မန္တမြတ်တို့ဒီမကောင်းကျိုးကိုပေးတတ်တဲ့တွေ့တာကြောင့်အကုသိုလ်မန္တမြတ်တွေကိုပြုလို့စေမှလည်းမကောင်းဘူးပြုလို့ပြီးရင်လည်းပဲအကုသိုလ်ကံတရားတို့ဒီစီးရဲစေတတ်တယ်ဒါကြောင့်မလို့ဘက်ဆောင်ဘုရားကတပ္ပပပသအဂရဏံဟောတပ္ပပပသမကောင်းမှုအကုသိုလ်ကံမန္တမြတ်တို့ကိုအဂရဏံကိုလည်းမပြုလို့ကြလိမ့်နဲ့နောင်လည်းမပြုလို့ကြလိမ့်နဲ့ကိုယ်တို့ဆိုတာကိုယ်တလံတာဝိဇ္ဇဒုက္ခဝိပါကလက္ခဏာကိုယ်တလံကိုယ်တို့ဆိုတဲ့သဘောတရားသည်တာဝိဇ္ဇဒုက္ခဝိပါကလက္ခဏာအပြစ်မရှိခြင်းကောင်းသောအကျိုးကိုပေးခြင်းလက္ခဏာရှိပါပြီ။ကောင်းတဲ့ကာယကံတွေကောင်းတဲ့ဝစီကံတွေကောင်းတဲ့မနောကံတွေကောင်းလာတဲ့အကျိုးပေးလိမ့်မယ်။ကောင်းတဲ့ကိုယ်တို့မန္တန်များတွေကောင်းတဲ့ကာယကံတို့သူ့စရက်ကောင်းတဲ့ဝစီကံသူ့စရက်ကောင်းတဲ့မနောကသူ့စရက်တရားတို့သည်ကောင်းတာတွေယူပြီးတဏှာတစ်ချောင်းတော့မကောင်းတာတွေပဲကြိုးပြီးတယ်ပြေးသွားလိမ့်မယ်မကောင်းမှုအကုသိုလ်ကံတရားတွေကြတော့မကောင်းတာတွေကိုယူပြီးမကောင်းတဲ့အကုသိုလ်ကံတွေမကောင်းကျိုးတွေပြေးလိမ့်မယ်မကောင်းကျိုးပြေးစေတဲ့အကုသိုလ်ကံမန္တန်မြတ်ကိုပြုလုပ်တဲ့ပုဂ္ဂိုလ်မန္တန်မြတ်တို့သည်ယဟန်ဖြစ်ဖြစ်လူဖြစ်ဖြစ်မြည်သည့်ပုဂ္ဂိုလ်မဆိုကိုပြုသောကံကာယကံကိုထံပြန်လာမယ်ကိုပြုသောကံဝစီကံကိုထံပြန်လာမယ်ကိုပြုသောကံမနောကံကိုထံပြန်လာမယ်ကောင်းတဲ့ကံဖြစ်စီမကောင်းတဲ့ကံဖြစ်စီကိုယ်သာခံရမယ်ကိုယ်သာဆံရမယ်ဒါကြောင့်မလို့ဖယားရှင်ကမကောင်းမှုအကုသိုလ်ကံမန္တန်မြတ်ကိုခုလည်းမပြုလို့နဲ့နောင်လည်းမပြုကြမပြုလို့ကြနဲ့ကွယ်တို့ကောင်းတဲ့ကုသိုလ်ဖြစ်မဲ့အလုပ်တွေကိုခုလည်းပြုလို့နဲ့နောင်လည်းပြုလို့ကြကောင်းတာအကျိုးပေးလို့ဒါကြောင့်မလို့ဒီနေ့
ဒကာရမတို့တရားနဲ့ဘုရားရှင်ကတတ္တာဆိုတဲ့တရားသည်ဘုရားပေါ်မှာကြီးညိုခြင်းတရားတော်မြတ်ပေါ်မှာကြီးညိုခြင်းသံဃာတော်မြတ်တို့ပေါ်မှာကိုးပါးသောဘုန်းတော်ပြည့်သံဃာတော်မြတ်တို့ကြီးညိုခြင်းကံနဲ့အကျိုးပေးပေါ်မှာယုံကြည်လေးစားခြင်းဆိုတဲ့တရားတရားတဲ့အဲ့ဒီတတ္တာတရားဟာဥစ္စာလို့ခေါ်တဲ့ဒကာရမတို့ရဲ့တရားတရားနဲ့ပြည့်စုံတဲ့ဒကာရမတို့တရားနဲ့မှာသာသနာတော်မြတ်ကြီးကိုကုသိုလ်စိတ်တွေပွားများခြင်းနဲ့လှူဒန်းခြင်းနဲ့လည်းတရားတရားသီလတရားတို့စောင့်ထုတ်စောင့်ကြောက်ခြင်းနဲ့လည်းပဲတရားတရားတရားတွေနာခြင်းနဲ့လည်းတရားတရားဒီတရားတွေကြင့်ကြံပွားများအားထုတ်လိုတာတဲ့တရားမရှိတဲ့ပုဂ္ဂိုလ်ဟာဒါနကိုလည်းမလုပ်နိုင်ဘူးသီလတရားတွေကိုမစောင့်ထုတ်နိုင်ဘူးဝိပဿနာတရားတွေကိုလည်းမနာကြနိုင်ဘူးမကြင့်ကြံမအားပဲမအားမထုတ်နိုင်ဘူးတရားတရားမရှိလို့တရားတရားရှိတဲ့ပုဂ္ဂိုလ်မှန်နိုင်ရတဲ့ကုသိုလ်လုပ်ငန်းတွေအကုန်လုပ်နိုင်တယ်ကိုယ်တို့ဖြစ်မဲ့အလုပ်တွေအကုန်လုံးနဲ့အဲ့ဒီကုသိုလ်ကောင်းမှုတွေဒါကိုယ်ပိုင်လို့မြင်သွားကြည့်တော့ဘုရားရှင်ကတတ္ထာယတရတိဩကံတတ္ထာယတရတရားဒီဩကံကံမောကံဘောကတိတော့ကအဝိဇ္ဇောကတိတော့ဩကလေးဖြာတန်ត្រာတော်ကြီးကိုတဏှာကြီးကိုတရတိကုမြောက်နေတယ်ခြေသားတို့ခြေသမီးတို့လောကမှာတရတရားရှိတဲ့ပုဂ္ဂိုလ်မှန်တယ်များတို့ဒီဩကလေးဖြာတန်ត្រာကလွတ်မြောက်နေတယ်ဒီနေ့တရားတော်မြတ်ကိုကြည်ဥဒရာပေါင်းများနေကြတဲ့ဒကာရမိတ်သနာထဲမှာဒီနေရာရောက်လာတယ်ဆိုတာတရားတရားရှိလို့ရောက်လာတယ်။အော်မြောက်ဆရာတော်တရားဟောမယ်။တရားဟောမယ်လို့ဆိုလိုက်ကြတဲ့ကဓမ္မမိတ်ဆွေတွေကိုနေဆက်တဲ့ဒကာရမတွေရဲ့နှမ်းပြီးကြောင်းကြနေတော့ရောက်ဖြစ်အောင်လားဖြစ်တယ်။အဲ့ဒါလာခြင်းနဲ့စိတ်ကတရားတရားရှိလို့ရှင်ကျုပ်ပုဂ္ဂိုလ်ဒီဘယ်တော့ပဲတိုက်တော်မညာမလာနိုင်ဘူး။ကြောင်းမလို့ကြောင်းမကြောင်းမရောက်နိုင်ဘူး။တရားနဲ့ကလေးတွေမရှိတဲ့တွေ့တာရောဒီကုသိုလ်ကောင်းမှုတွေမပြုလုပ်နိုင်ဘူး။တရားလို့ဘုရားရှင်ကဒီတရားတော်မြတ်ကိုနိုင်မှတ်သားရခြင်းကြောင့်အတုတ္တံသူဏံတတိတုတ္တံပရိယောတပိဒီတိဥစုံကရောတိကိင္ခံဝိတ္တိပတ္တစိတ္တပတိတ္တိအကျိုးတရား၅ပါးကိုဖြစ်လာ။မကြဘူးတဲ့တရားတွေကျမ်းနာဝင်ရပါတယ်။တရားကကြားဖို့ပြီးတဲ့တရားကိုထက်ချမ်းလို့စိတ်ထဲမှာကျင့်တတ်တာ။ဒိဋ္ဌိဥစုံကရောတိအယူတွေဖြတ်မှတ်သွားတယ်မကောင်းတဲ့အယူဝါဒကိုလည်းမခံတော့ဘူးကိင္ခံဝိတ္တတိယုံမသံတရားတွေကုမြောက်လာတယ်ပတ္တစိတ္တပတ္တိစိတ်တွေကြည်လင်လာတယ်ဒီတရားနာရတဲ့တွေ့တာလေအကြောင်းမလို့အဲ့လိုတရားတွေနာရတဲ့ပုဂ္ဂိုလ်တဏ္ဍာနဲ့မှာသရဏတရားတွေအမြဲတမ်းဖြစ်တယ်ဘုရားကိုကြည်ညိုတဲ့သရဏတရားတွေအမြဲတမ်းဖြစ်နေတယ်တရားတွေပေါ်မှာသံဃာပေါ်မှာယုံကြည်မှုသရဏတရားတွေအမြဲတမ်းဖြစ်နေတယ်ဘယ်လိုဗုဒ္ဓဘာသာဆိုတာကလူကဆဲဆောင်လို့ကိုယ်ကိုရတဲ့ဘာသာမဟုတ်ဘူး။သူတော်ဘာကကိုယ်ကိုခိုင်းလို့ကိုယ်ကိုရတာမဟုတ်ဘူး။သူတော်ဘာကယုံကြည်ခိုင်းလို့ယုံကြည်ရတာမဟုတ်ဘူး။ဟောတဲ့ယုံကြည်ရတာမဟုတ်ဘူး။ပြောတဲ့ယုံကြည်ရတာမဟုတ်ဘူး။ဥပမာပြောပြမယ်။အဲ့ဆိုဘုရားရှင်အဆုံးမတရားတော်မြတ်ကိုလိုက်နာကျင့်သုံးခဲ့တဲ့အရိယာဖြစ်ခဲ့တဲ့ဗိမိတ္တာရမင်းကြီး။တားဖြစ်တဲ့အဇရတမင်းကြီးဆရာဒေဝဒတ်ကိုပေါင်းမိတဲ့တွဋ္ဌာန်ကြောင့်အဖေကိုတတ်မိတယ်။အဖေတတ်မိတော့အစရတဟာစိတ်ထဲမှာတောကတိဖြစ်နေခဲ့တယ်။အိမ်လိုမရနေလိုမရအထံလိုမရဖြစ်လာတယ်။တနေ့ကျတော့မုမတင်နာပရိသေကိုနိုင်ရင်မြခေါ်ပြီးတော့တဇုံမိုးလာပြနေ။တပြင်းဒီ9နာရီလောက်ဒီလိုအချိန်မရှိမှာပေါ့။လာကလည်းမထွတ်ထွတ်လေးမှာ။အမကြီးတို့တဲ့ဒီချိန်မှာငါသည်အိမ်လိုလည်းမရဘူးတဲ့။အိမ်လိုမရတဲ့တပတ်လောက်ရှိပြီ။စားလို့လည်းမဝင်ဘူးတဲ့ဒီငါတော့ကကိုမိသည့်အဆုံးမှဖြင့်ပယ်တတ်နိုင်မလဲမေကလီဂောသလာတို့ကိုကိုယ်ရဲ့ပုဂ္ဂိုလ်လေးကလည်းအရှင်မင်းကြီးကျွန်တို့မေကလီဂောသလာရှင်မြတ်ကိုကိုယ်ကိုယ်ရင်တော့ကပြောက်ပါလိမ့်မယ်အာဘေဒိသဗိနေဖယားကြီးဒီဒိဋ္ဌိတကတော်ကြီးတွေကိုကိုယ်ကိုယ်ရဲ့ပုဂ္ဂိုလ်လေးအကုန်တင်ပြတယ်သူ့ဖယားကောင်းတဲ့အကြောင်းငါဖယားကောင်းတဲ့အကြောင်းအဲ့ဒီဖယားအကြောင်းနဲ့အဇသမင်းကကြိုတင်ပြီးလေ့လာပြီးသားဖြစ်နေတယ်ဒါပေမဲ့ဘာမှပြန်မပြောနဲ့ဆရာဇီဝကကဆရာဇီဝကသောတာပန်မပြောဘူးငြင်းနေတယ်ဒါပေမဲ့သူပြောလို့စေရှင်တာကဆရာဇီဝကရှိကစကားကိုကြားကြည့်နေအဇတ်တမင်းအကောင်လုံးဒိဋ္ဌိပရပတ်ကြီးဒိဋ္ဌိတိကတော်ကြီးကိုကိုယ်တဲ့ပုဂ္ဂိုလ်ဒီအမတ်ကြီးအကုန်ပြောပြီးပြီဆရာဇီဝကတယောက်ကငြင်းနေတယ်ဘာမှမပြောဘူးအဇတ်တမင်းကဘာပြောလဲဆိုတော့အေးလားဆရာဇီဝကတဲ့
သိမှကိုကယ်မှုဘာသာမရှိဘူးလားအားလုံးအမတ်တွေတင်ပြပြီးသင်ပါလို့မတင်ပြတာတဲ့အဲ့ဒီတော့ဆရာစီဘက်ကဘာပြောလဲဆိုတော့မင်းကြီးတဲ့ရှင်တို့တို့ကိုကယ်အားထားလိုက်ရှိတော့ဖယားချင်ဟာဆွဲဆောင်ရတယ်မလို့စီယုံးစီရတယ်မလို့လူပြောတဲ့ရန်တို့မန်းတို့ကိုကယ်ရတော့ဖယားလည်းမဟုတ်ပါဘူးအရှင်မင်းကြီးရဖခင်မဲတော့ကိုယ်တိုင်ရှင်းကန်ကိုကယ်ပြီးတော့ဘာမှထောက်ရတရားရခဲ့တော့ပုဂ္ဂိုလ်ဖြစ်ခဲ့တယ်ဆိုတာရှင်မင်းကြီးသိမှာပါမင်းကြီးဂေါတမဗုဒ္ဓဘုရားရှင်ကိုကိုကိုယ်ပါလို့ကျွန်ုပ်ပြောစီရလဲမလိုပါဘူးစီယုံစီရလဲမလိုအပ်ပါဘူးတိမ်မင်းကြီးကိုယ်တိုင်ရှင်းကန်ရင်တိမ်မင်းကြီးကိုယ်တိုင်သိမှာပါကဲဘုမတကာဤတဇံဝင်စားနေတယ်အဲ့ဒါအရာတည်းမှာမြည်သည့်ပုဂ္ဂိုလ်မဆိုပေါ့လေကုသိုလ်ဆိုတာဒဂရမတွေရဲ့ကုသိုလ်စိတ်ကလေးတွေဆိုတာထပ်တက်ရအမြဲတမ်းမြင့်မြတ်တယ်เนาะအစသက်မင်းဟာချစ်ချင်းမေတ္တာဆိုရင်ဘုရားရှင်ကသွားကျင်တယ်ချစ်ချင်းမဘုရားရှင်ကသွားကျင်တယ်ဆိုတဲ့ကလေးကစီစဉ်ပြီးတော့ချိန်မှ9ရက်စီစဉ်ပြီးတော့မင်းသမီး9ရက်ကိုမင်းသားအဝတ်တွေစီပြီးညတွင်ကျင်သွားတာဘုရားရှင်လက်သာသာလေးနဲ့ဘုရားရှင်တဇံမောလာပြီးလက်သာသာသွားတဲ့အခါတန်ခါတသိချံရံပြီးနေတဲ့ဆရာစီပြီးတော့ဥယျာဉ်ထဲမှာလာမင်းကတလိုက်တာတဇောင်းမြူတင်ကင်းနဲ့တဇောင်းမွန်လာပြည်နေပေါ့အဲ့တော့တန်ခါတသိန်းရှိတယ်ဘာအတန်မှမချဘူးချွေးချဲအတန်မချရဘူးချွေးချဲအတန်မချရတော့အော့အော့နေတယ်ဆရာကြီးကားတဲ့တန်ခါတသိန်းရှိတယ်ဆိုတော့ဟုတ်မှဟုတ်ရလားတင်ငတ်ဖို့တတ်ဖို့ခေါ်လာကလားဘယ်ရတော့တန်ခါလည်းမတွေ့ရပါလားအတန်မချရပါလားမင်းကြီးရှင်းရလိမ့်မှာပါလှမ်းကြည့်ဖြတ်စုမင်းရဘူးညစွာဘုရားရှင်ရဲ့ခန္ဓာကိုယ်ကတလံရလောက်ရောင်ကြီးတော်၆တဲ့အမြဲတမ်းတွေ့နေတယ်။တန်ခါတသိန်းလိုပဲခြံရပြီးနေတဲ့ကတန်ခါတော်များဘုရားရှင်တရားမှတ်နေတတ်တာအတန်ဘာတန်မှမကြရဘူး။တိတ်ဆိတ်ငြိမ်သက်ပြီးတည်ငြိမ်သွားပဲဘုရားအဆုံးအမကိုလည်းဥရှိပြီးတော့သုံးသပ်နေကြတယ်။သူ့အတွက်လမ်းလေးခြံထားတယ်။ဇာတမင်းအတွက်ဘုရားနာရောက်လာပြီးအကျိုးကြောင့်ခြောက်ထားတယ်။ဘာသာဘုရားရှင်ကတမညာဖလားသုတ်တံကိုဟောအယူမာရတဲ့အကုန်ပြောင်းလဲပြီးတော့ဖဲအဆုံးမတွေတည်ခဲ့တယ်ဆိုလိုတာကမြတ်စွာဘုရားရှင်အဆုံးမကိုနာယူလိုက်တဲ့အချိန်မှာအဇရသမင်းကြီးရဲ့စိတ်ထဲမှာကုငင်းအေးသွားချင်တော့ကလည်းယဉ်သွားပါတယ်ယဉ်ကြီးကစပြီးတပည့်တော်တွေဘုရားတရားတန်ခါယရဏသုံးအောင်ရှင်းကပ်ကိုပါပါဤယရဏသုံးအောင်ရှင်းကပ်ကိုပဲတို့တော့ဘုရားကဒီအဇရသမင်းကြီးဟာဆရာဒီဝတဲ့နဲ့မတွေ့ပဲနဲ့ဘုရားနဲ့သာဥစွာပထမတွေ့မယ်ဆိုရင်တထိုင်ထဲမှာအနာဂါမိမညသုံးမဲ့သုံးဖို့ကိုရနိုင်တယ်တဲ့ဒီလောက်ထိဘုရားကိုကြည်ညိုနေလဲဆုံးအောင်ကြည့်တယ်သို့တော့အဖေသောတာပန်ကြီးကိုတတ်ဖူတတ်ထားတဲ့အကုသိုလ်ကံကြောင့်အပေတကမပိတ်တော့ဘူးသို့တော့ဘုရားကတော့ဗာပြောတယ်လေပါဏာတာတတ္တပရိက္ခရဒါနတတ္တသီလသမာဓိဥပဒ္ဒရာကမ္မတံပစ္ဆေကိုလည်းအနိစ္စတော့ဒုက္ခတော့လည်းတော့ပဇာနာတိမင်းကြီးတဲ့အာဟုသောတရားတွေကြီးလို့သောအာဟုသောတရားကိုပြုလုပ်ထားတဲ့ပုဂ္ဂိုလ်တွေကုသိုလ်တရားတွေမြန်မြန်ပြုလုပ်ပါတော့ဒါနကုသိုလ်ကောင်းကြီးမြန်မြန်လုပ်ပါတော့သီလတရားတွေစောင့်ထိုင်းပါတော့တရားတွေနှလုံးသွင်းပါတော့အနိစ္စဒုက္ခအနတ္တတဲ့ဆင်ញင်တဲ့ဉာဏ်လေးဖြစ်အောင်ကြိုးစားလိုက်ပါတော့ဘယ်အဆုံးမကိုလိုက်နာကျင့်သုံးခဲ့တဲ့တဝက်လောက်တက်တာသွားတယ်ပေါ့လေသူ့မှာဘဝပေါင်းတသိန်းတိုင်တိုင်ခံရမဲ့ဥစ္စာ9000လောက်နဲ့ရက်တည်သွားတဲ့တရားဓမ္မတို့တသက်သာရကြည်သွားချက်တယ်။အဝူစီငရဲမှကြောက်ရမယ်ဘဝကိုလောဟကုန်ပြီးငရဲမှကြာခဲ့ရပါတယ်။တဝက်လောက်တသက်သာရရခဲ့တယ်။ပိစာနန္ဒိရကထိုက်တာလို့ပိစာနန္ဒိရကလည်းမထိုက်လို့ရှိရင်ဇာတမင်းကတထင်းထဲမှာအနာဂါဖြစ်နေတယ်တဲ့တော်တော်တရားတရားရှိ။ဒါကြောင့်ဘုန်းကြီးတို့ဆိုလိုတာကဘုရားရှင်ပေါ်မှာကြည်ညိုတရားတရားအဇရသမင်းကဘလောက်တိကြည်ညိုတယ်ဆိုဘုရားရှင်ပြိနေမှာစံနေလို့တရင်ကြားလိုက်ကြတဲ့ကွာချစ်ချင်းပဲတရိတိမေးလောက်ဒီခံစားရတယ်တရိတိမေးမျောသွားတယ်ဗုဒ္ဓဗုဒ္ဓဗုဒ္ဓတကယ်လို့မိဘအရာမှာထားပြီးတော့အာကိုခဲ့တဲ့ဘုရားရှင်မရှိတော့ဘူးဆိုသူ့စိတ်ထဲမှာထာဝရတရားများကိုခံစားခဲ့ရတယ်ဒါသည်ဘုရားရှင်ကိုအဇသမင်းကြီးကိုကိုွယ်ခြင်းသည်သူတစ်ပါးကသူဆွယ်လို့ကိုကိုွယ်တဲ့ဘုရားရှင်မဟုတ်ပါဘူးတပါးသောပုဂ္ဂိုလ်ကစီယုံလို့ကိုကိုွယ်တဲ့ဘုရားရှင်မဟုတ်ဘူးဒီမိဘာသာနဲ့ဘာမှမသက်ဆိုင်ဘူးဘုန်းကြီးဗုဒ္ဓဘာသာကစီယုံစရာလည်းမလို့
ကိုယ်တိုင်ကိုယ်ရပညာရှိတဲ့ပုဂ္ဂိုလ်တို့သည်ပြောခဲ့ပြီးပြစ္ဆတံဝရိတဘဝညုံဟိတဲ့ဘုရားရှင်အဆုံးမတရားကိုလိုက်နာကျင့်သုံးနိုင်တာဟာတရားပညာရှိတဲ့အမျိုးသားသည်အမျိုးသမီးနဲ့ထိုက်တန်ပါတယ်တရားပညာမရှိတဲ့ပုဂ္ဂိုလ်တို့သည်ဘုရားရှင်ကိုမကြည်ညိုနိုင်ဘူးတရားတော်မြတ်ကိုမကြည်ညိုနိုင်တန်ဃာတော်မြတ်ကိုမကြည်ညိုမလေးစားနိုင်ဘူးတဲ့တရားပညာရှိတဲ့အမျိုးသားအမျိုးသမီးတို့တာလျင်ယရနာသုံးပါးကိုရှင်းကပ်ကိုယ်ပွယ်အားထားနိုင်တယ်။ဟုတ်ပြီဒါဆိုဘုရားရှင်ကဒုတိယတဒ္ဒဒဏသီလဒဏသီလဒဏ၅ပါးသီလစသည်များပြန်သီလအများဆိုတာလည်းပဲဥစ္စာယရနာလို့ခေါ်တယ်။ဒီကနေ့တရားဓမ္မဤတဏ္ဍာနယ်မှာတရားတရားနဲ့ပြည့်စုံတဲ့အမျိုးသားအမျိုးသမီးတွေဖြစ်နေတယ်ဘုရားဆုံးမကအေးလားဥက္ကမကြီးတဲ့လောကမှာလုံးလုံးမကုံဖြုံးလုံးမကုံတဲ့တရားတို့သည်ခုနှစ်ပါးဖြစ်တယ်။အဲဒီယရဏခုနှစ်ပါးတို့သည်ဘာလဲလို့မြင်တရားတရားပဲ။ဘုရားပေါ်မှာတရားပေါ်မှာသံဃာပေါ်မှာမိမိနှလုံးသားထဲနဲ့ယုံကြည်လေးစားတဲ့တရားတရားသည်အဲ့ဒါဥစ္စာယရဏပဲ။ဒုတိယ၅ပါးသီလ။သုံးသက်ကိုမတလိနဲ့သုံးစားမခိုးလို့နဲ့သူတော်ဘာသံမြန်တလိနဲ့မပြမလိနဲ့လင်းလင်းလင်းပတ်တတ်သောစကားတွေမပြောဆိုလိနဲ့ဘိမေကသောလောဇာအယိတ္တကိုမတောက်သုံးလေနဲ့အဲ့ဒီ၅ပါးပြည့်စလီခါဝပဆုကဲ့သို့မြဲမြံပါစေဒကာရမိုက်နားလဲတယ်နော်အားလည်းလုံခြုံရမယ်တဲ့သီလတရား၅ပါးသီလကိုလုံခြုံရမယ်တဲ့၅ပါးသီလဆိုတာယရဏပဲတဲ့ဒကာရမတို့ရသီလရှိရင်ဖြစ်ရှင်တဲ့အကြောင်းတရားမှာကိုဖြစ်လာလိမ့်မယ်ဘုရားကတော့တိလဝတ္တဘိက္ခဝေအစ္စတိကဘိက္ခဝေတိလဝတ္တစေတောတေဝုတ္တတာချက်သားတို့ချက်သမီးတို့တိလရှိပြီငါးပါးတိလမြင်းမြန်တဲ့ပုဂ္ဂိုလ်ဒီအလိုဆန္ဒမန္တန်မြတ်ဒီလောကီစည်းစိမ်ဥစ္စာတွေဖြစ်လာလိမ့်မယ်ကိုကြီးတိလလေးတော့မြဲအောင်ဆောင်းချောက်ဟိုတရှင်တို့ကမမြဲဘူးဒီနေ့တိတ္တရှိကမြဲအောင်ဆောင်းချောက်လိုက်တော့အဲ့ဒီတိလဆိုတာဥစ္စာယရဏပဲနံပါတ်3တဒ္ဒဒဏံတဒ္ဒတိလသုတ္တသုဒ္ဓံနဲ့သုဒ္ဓံတဏိစဘုရားရှင်ဟောဖို့ညွှန်ပြသောတရားတော်မြတ်တို့ဘုသူရနဲ့ပြည့်စုံတော်မူတဲ့တရားတော်မြတ်ကိုနာယူမတရားခြင်းသည်လည်းပဲအဲ့ဒါဥစ္စာယရဏ။အော်မြတ်စွာဘုရားရှင်ရဲ့အဆုံးအမတွေကိုနာယူရတဲ့အခါမှာဒါမကောင်းတဲ့အကုသိုလ်ပဲ။ဒါကောင်းတဲ့ကုသိုလ်ပဲ။မကောင်းတဲ့အကုသိုလ်ကမန္တန်များတို့ဒီပစ္စုပန်မှလည်းမကောင်းကျိုးပေးတတ်တယ်။တန်ត្រာမှလည်းမကောင်းကျိုးပေးတတ်တယ်ဆိုအော်ငါဒီတရားတွေချောင်းမယ်။ဒီတရားတွေဆောင်းမယ်လို့သုဒ္ဓတရားတို့ဖြင့်ကုသဏ္ဍာနဲ့အမြဲတမ်းမကောင်းတဲ့မန္တန်မြတ်ကြီးမလုပ်ဘူးငါ။ကောင်းတဲ့မန္တန်မြတ်ကြီးအကုန်လုံးလုပ်မယ်လို့သဘောပေါက်နားလည်သွားလို့ရှိရင်ဘုဒ္ဓရာပြေဆုံးသွားပြီအဲ့ဒီပုဂ္ဂိုလ်။သုဒ္ဓတဏိစာစာဂောစာတဲ့။စာဂောစာဘယတရားသံဃာယနာသုံးပါးပေါ်မှာကြီးညိုလေးစားတဲ့တရားတွေအခြေခံထားပြီးတော့လူတန်းဆွန့်ကျင်တဲ့တရားတရားတွေရှိလာတယ်။စာကဆိုတာဒကာရမကြီးဘာကိုခေါ်ပါလိ။ပိကံဆွန့်ကျင်လူတန်းချင်းဘယ်လိုနေရာဒီမှာပိကံစွန့်ကြဲတဲ့ပြစ္ဆေစွန့်ကြဲတဲ့တလေပရိယတိတာနာတော်ကြီးပရိယတိတာနာမြတ်စွာဘုရားရှင်ရဲ့45ဝါကလပတ်လို့ဟောပေါ်ညွန်ပြခဲ့တော့ပရိယတိဓမ္မကိုဆောင်တော်မူရတဲ့စာသင်သားတွေပရိယတိစာသင်တတ်တွေစာကျင်စာသင်စာကြဆရာတို့စာမေးပွဲတွေစာပေချမ်းကဆောင်တော်မူရတဲ့အရှင်မြတ်တွေပူဇော်ခြင်းနံပါတ်1ပฏิပတိသာသနာတော်ကြီးပฏิပတိသာသနာတော်မြတ်ထံဝေဆောင်းလုံးမြတ်သာသနာတော်ရှင်မြတ်တွေပူဇော်ခြင်းဘုရင်တို့ရာဇဝတ်ထေကြီးဘုရားကိုချောက်ထားတယ်လို့ပေါ့မြတ်စွာဘုရားတဲ့တပည့်တော်တို့ဘုရားကိုလည်းတပည့်တော်တို့ကိုယ်ကွယ်ပွင့်ရပါပြီသာသနာကိုလည်းပဲတပည့်တော်တို့ကိုယ်ကွယ်ပွင့်ရပါပြီတဲ့တရားတော်မြတ်ပတ်သက်ပြီးတပည့်တော်ဘယ်လိုပူဇော်ရမလဲဘုရားတပည့်တော်တို့ကဘုရားကိုပူဇော်နေရပြီသာသနာပူဇော်နေရပြီတရားတော်နဲ့ပတ်သက်ပြီးဘယ်လိုပူဇော်နဲ့ဘယ်လိုပူဇော်ရမှာပါလဲဘုရားတို့ဆိုဘုရားကပြောတယ်တတိကြီးတဲ့ပရိယတိပရိယပฏิပတ်တွေကိုဆောင်းတော်မူရတဲ့အရှင်မြတ်တွေကိုပူဇော်ခြင်းသည်တရားတော်မြတ်ကိုပူဇော်တာရောက်တာပေါ့ပရိယပฏิပတ်တရားတော်မြတ်တွေကိုလိုက်နာကျင့်သုံးတော်မူရောက်လာအရှင်မြတ်ကောင်းအရှင်ကောင်းရှင်မြတ်တို့ကိုပူဇော်နေခြင်းသည်တရားကိုပူဇော်တာရောက်တယ်သဘောပေါက်သွားကြတယ်ဒီကနေ့ဘိနုတေဂာနမတိဘုရားရှင်ရဲ့တာသနာတော်မြတ်ကိုပူဇော်တဲ့နေရာမှာအာမိတ္တပူဇာဓမ္မပူဇာနှစ်ခုရှိတယ်အာမိတ္တပူဇာဆိုတာစွန့်သင်္ကန်းကြောင့်စေ
ပစ္စည်းလေးပါတို့ရဲ့ပူဇော်ခြင်းကိုဘာလို့ခေါ်ပါလိမ့်အာမိတ္တပူဇာပြန်ပြောပါပါနဲ့လေအာမိတ္တပူဇာဆိုတာစွန်းသင်္ကန်းကြောင်းစေပစ္စည်းလေးပါတို့ရဲ့ပူဇော်ခြင်းကိုဘာလို့ခေါ်ပါလိမ့်အာမိတ္တပူဇာဒုတိယကဓမ္မပူဇာတရားတော်များလူနေတာဒီနေ့ကိုယ်တန်တို့အတဏ္ဍဥတို့ကိုယဟန်တကယဟန်မကြီးဩတန်ဃာတော်မြတ်တို့လည်းယင်းဒီရှိရင်းနေပဲရှိတာတဲ့အတွက်တန်ကြောင့်မိဘကိုကိုယ့်ရဲ့မိခင်တွေကိုအကြောင်းရင်းခံပြီးတော့တန်ဃာတော်မြတ်နဲ့နှိစက်ခွင့်ရမယ်ဆွေရင်းမျိုးရင်းလို့ကို့မကြီးကမောင်နှမလို့ဖြစ်နေတယ်အဲ့ဒီတော့တန်ဃာတော်မြတ်တွေကြွားရောက်ပြီးတော့ဒီနေ့ကို့သူကောင်းတွေပြတော့တယ်ကို့ဓမ္မမိတ်ဆွေတွေယူပြီးတော့လူတန်းနေတယ်အဲ့ဒီလူတန်းနဲ့လူဘာလို့ခေါ်ပါလိဓမ္မပူဇာအပူဇာတဲ့လေဓမ္မပူဇာဒါနထဲမှာဓမ္မဒါနတဲ့အဲ့ဒီအလူတကအလူထဲမှာဘယ်အလူတိမဲ့ဆုံးတယ်တရားအလိုသည်မျက်စုံသဗ္ဗဒါနံဓမ္မဒါနံဇိနာတိသဗ္ဗရတံဓမ္မရတံဇိနာတိသဗ္ဗရတိဓမ္မရတိဇိနာတိမွေးလျော်တကမွေးလျော်ခြင်းမှာတရားနဲ့မွေးလျော်ခြင်းသည်အကောင်းဆုံးပဲတဲ့အလိုတွေကအလိုထဲမှာတရားအလိုသည်မျက်စုံပဲတဲ့အယတာတကအယတာထဲမှာတရားအယတာသည်အကောင်းဆုံးပဲတဲ့ဒါနှလုံးသွင်းနေတဲ့ပုဂ္ဂိုလ်အတွက်တရားတော်ပေါ်မှာနှလုံးသွင်းနေတဲ့ပုဂ္ဂိုလ်အယတာသည်ရှိနေတယ်နှလုံးမသွင်းတဲ့ပုဂ္ဂိုလ်တွေကတော့အယတာမရှိဘူးပေါ့။ဘုရားကတော့အယတာတကအယတာထဲမှာတရားအယတာရှိဆုံးပဲ။ဟုတ်ပရိနိဗ္ဗာန်စံဃာနိမှာသူပတ္တပရပတ်ကြီးကရှောက်ထားလို့ဘုရားကိုမေးတယ်။အဲ့ဆောင်ဘုရားတဲ့။လောကမှာယောက်ျားမင်းကပုဂ္ဂိုလ်တော်ရှိပါတယ်ဘုရားတဲ့။ယောက်ျားကမြတ်ပါသလား။မိန်းမကမြတ်ပါသလားဘုရားတဲ့။အဲ့လားသူပတ္တယောက်ျားကလည်းမမြတ်ဘူးမိန်းမကလည်းမမြတ်ဘူးကွာ။ယောက်ျားမိန်းမလို့ခေါ်ဆိုတဲ့ပုဂ္ဂိုလ်တို့တဏ္ဍာန်ထဲမှာရှိနေနှလုံးသားထဲမှာရှိနေတရားတရားကမြတ်တယ်ဟိဒီကရမိတ်နားလဲတယ်နော်ဘာကမြတ်တယ်တဲ့ယောက်ျားကလည်းမိန်းမကလည်းဘုရားပေါ်မှာတရားပေါ်မှာတန်ခတ်ပေါ်မှာကံနဲ့အကျိုးမိမှာယုံကြည်လေးစားတတ်သောတရားတရားကမြတ်တယ်တဲ့နားလဲပြီနော်ဘာကမြတ်တယ်ပြန်ပြောပါဦးတရားတရားကမြတ်တယ်အယတတကအယတတဲ့မှာဘယ်ရသည်အယတရှိဆုံးလဲဘုရားဆိုသစ္စာ၄ပါးသည်အယတရှိဆုံးပဲတဲ့ပဲလို့နေလို့ရှိချမ်းသာနိုင်ပါတယ်ဘုရားဒုစရတရားကိုချောင်ချပြီးဒုစရတဲ့နဲ့နေချမ်းသာနေတယ်ဘယ်လိုကြည့်ရင်နိဗ္ဗာန်ရောက်နိုင်ပါတယ်ဘုရားအေးခန္ဓာအရှိနဲ့ဉာဏ်အသိနဲ့ကဲ့ရင်နိဗ္ဗာန်ချမ်းသာရနိုင်တယ်ဘုရားချိန်မင်းတော်မလားစကလုံးဒီနေ့ဒဂရမတိတဏ္ဍာန်ထဲမှာဘုရားအဆုံးမကိုနိုင်မတားခွင့်မတားခွင့်ရနေခြင်းကြောင့်ကဲဘာအလူဖြစ်နေတယ်မင်းရင်ဓမ္မအလူအမိတ္တအလူနဲ့ဓမ္မအလူဖြစ်နေတယ်ဓမ္မဒါနနဲ့အမိတ္တဒါနတော့ဖြစ်နေတယ်ပြီးတော့အစောဘုရားရှင်ကစာကောဇပညာဝေတ္တဓမ္မဒနံပညာယုံနာဓမ္မသင်္ခါရတရားတို့နိစ္စဒုက္ခအနတ္တကိုမြင်တဲ့ပညာဟိရိဩတပိယံဒနံနဲ့မကောင်းမှုအကုသိုလ်တရားကိုပြုရမှာကိုရှစ်တယ်မကောင်းမှုအကုသိုလ်တရားကိုပြုရမှာကိုကြောက်တယ်ဟုတ်ကဲ့လားရှစ်လဲရှစ်တယ်ကြောက်လဲကြောက်တယ်ဟိရိဩတ္တပဆိုတာဒကာနမတိအကုသိုလ်ကိုပြုရမှာပါလေလေရှစ်ချင်းနဲ့ကြောက်ချင်းနှစ်ခုဘယ်လိုအကုသိုလ်လဲမိမကောင်းမဲ့ကာယခန္ဓာသို့တဲ့တာတို့သာကိုသူတော်ဘာသမယတဲ့ပြမနာကာယခန္ဓာသုံးပါကြောက်ချင်းရမယ်မုဏဝါဒလေလေပတ်တဲ့အလို့မိသူနာဝါဒတောက်တောက်တယောက်တောက်အတင်းပြောတဲ့အလို့ဘုဒ္ဓဝါဒကျဉ်ကျဉ်တန်းကျဉ်ကြီးပြောဆိုတဲ့အလို့တံဘာလမက်ဖို့နေပါအရှိနေဖို့အဘိဇ္ဇာပြာပါဒသူတစ်ပါးဒီဒုက္ခရောက်သွားတာကြက်သူတစ်ပါးလည်းဆင်းရဲသွားတာကြက်သူတစ်ပါးကြီးပွားတာကိုမကြက်ဘူးသူတစ်ပါးလည်းကြီးပွားတာချမ်းသာတာကိုအစင်းနေတာပြည့်စုံတာပြည့်စုံတာကိုမကြက်ဘူးသူတစ်ပါးလည်းဒုက္ခရောက်တာကိုကြက်တယ်အဘိဇ္ဇာပြာပါဒအကုသိုလ်ဒေါသမိစ္ဆာဒိဋ္ဌိဘုရားမလည်းမသိတရားမလည်းမသိတန်ခါမလည်းမသိဘုရားကိုကြည်ညိုရမလည်းမသိတရားကိုလေးစားလေးစားမှမသိတန်ခါတော့ရှင်မြတ်တွေပူဇော်ရမလည်းမသိအဲ့ဒါမိစ္ဆာဒိဋ္ဌိဒုစရတ်ဆယ်ပါးတို့ဒီပါလို့ရမှလည်းချောင်ကျင်ရမယ်ဒုစရတ်တရားဒါနသီလဘာဝနာအပေါ့ဇေယဝေယဝိဇ္ဇပတ္တိဒါနပတ္တနုမောဒနာဓမ္မတာဝနာဓမ္မဒေသကဒေသုကမ္မဆိုတဲ့ကုသိုလ်ဆယ်ပါးတို့ဒီအမြဲတမ်းပွားများရမယ်ဒုစရတရားတွေခြောက်ချပြီးသူစရတရားကိုဆောင်ထားရမယ်ဒ
ီတရားတွေနဲ့ပတ်သက်ပြီးတဲ့မိသားစုထဲမှာမကောင်းမှုအကုသို့တွေပြရမှာကိုဘာဖြစ်တယ်ကြောက်တယ်ရှက်တယ်ကိုယ်တို့ကောင်းမှုတရားနဲ့ပတ်သက်ပြီးအမြဲတမ်းပြုလုပ်လို့တဲ့စိတ်တွေရှိတယ်အမြဲတမ်းစိတ်ထဲမှာနှလုံးသွင်းမှန်နေတယ်ဒါဆိုဟီလီအော်ဒါပါလို့ခေါ်တယ်ဘုရားရှင်ကဌာနရဲ့တိလရဲ့စာဂရဲ့တုတရဲ့ဟီလီအော်ဒါပါရဲ့ပညာနောက်ဆုံးကတော့တရားဓမ္မတွေပညာဘာပညာလဲလို့မေးတော့ဒီနေရာမှာဝိပဿနာပညာကိုကောက်ရတယ်ဝိပဿနာဆိုတာတရားဓမ္မတွေဒုက္ခနာကိုယ်ထဲမှာရှိနေတဲ့တရားကိုကြည့်တာဝိပဿနာတရားဆိုတာအလောက်ကမရှိတာကိုကြည့်တာမဟုတ်ဘူးခန္ဓာကိုယ်ထဲမှာတကယ်ရှိတဲ့တရားကိုတကယ်ကြည့်တာသိတယ်အော်ဒီအခုတို့တရားနာနေတဲ့အချိန်မှာကြည့်တို့တရားနာနေတဲ့အချိန်မှာခန္ဓာကိုယ်ကမညောင်းနေဘူးလားတောင်းလာတယ်တင်းလာတယ်ထုံလာတယ်ကျင်းလာတယ်တိုက်လာတယ်ခဲလာတယ်အောင့်လာတယ်ရမ်းရမ်းလာတယ်ဒါသည်ရုပ်ခန္ဓာကိုယ်ဖောက်ပြန်နေတာခန္ဓာကိုယ်ကြီးကဖောက်ပြန်ပြနေတာဘယ်လိုပြတယ်လဲရုပ်ပဏလက္ခဏာရုပ်ပံရုပ်ပံဒီ32ပါးသောကောဋ္ဌာတုဖြင့်ဒီဆောက်ထားသောဟောဒီခန္ဓာကိုယ်ရုပ်ပဏလက္ခဏာဖောက်ပြန်နေတယ်အော်ခန္ဓာကဖောက်ပြန်နေပါလားနံပါတ်3ရမယ်။ဟာငါနာတယ်ငါကြည့်တယ်ငါမခံနိုင်ဘူးငါမမှတ်နိုင်ဘူးငါမထိုင်နိုင်ဘူးအဲ့ဒါဒိဋ္ဌိဆိုမထားရဘူး။အဲ့ဒီငါဆွဲဆွနေငါမမှတ်နိုင်ဘူးငါမခံနိုင်ဘူးငါမလုပ်နိုင်ဘူးငါမထိုင်နိုင်ဘူးဆိုရင်အဲ့ဒါဒိဋ္ဌိလို့ခေါ်တယ်။အဲ့ဒီဒိဋ္ဌိဆွဲကမစ္ဆာဒိဋ္ဌိတိအပယ်လေးကိုပို့ပို့စီတတ်တယ်။ထိုင်နေရမယ်မှတ်နေရမယ်တရားနှလုံးသွင်းရမယ်တရားနာတတ်ရမယ်။ဘာဖြစ်လို့လဲခန္ဓာရှိတယ်လေ။သူတစ်ပါးညထိုင်နေကိုထိုင်နေရမယ်သူတစ်ပါးတရားနာတတ်ငါနာတတ်ရမယ်သူတစ်ပါးတွေဆင်ញင်တတ်လို့ကြီးငါဆင်ញင်တတ်ရမယ်သူတစ်ပါးတွေနှလုံးသွင်းတတ်ငါနှလုံးသွင်းနေရမယ်ငါလည်းခန္ဓာငါးပါးသူတို့လည်းခန္ဓာငါးပါးငါလည်းထမင်းစားပြီးကြီးနေတာသူတို့ထမင်းစားပြီးကြီးနေတာသူတစ်ပါးတွေကထမင်းကိုစားပြီးငါကမစင်ကိုစားနေတာမဟုတ်ဘူးလို့ကိုယ့်စိတ်ကိုဆုံးမလိုက်ရတယ်ငါမကောင်းတော့အကုသို့နေတာမဟုတ်ဘူးငါလည်းကုသို့လုံးလုံးနေတာအထာနေရမယ်။မှတ်နေရမယ်။ဒီတရားသူတော်ကောင်းတရားတွေကိုနှလုံးသွင်းနေရမယ်။အဲဒါလိုတရားဉာဏ်လေးကိုအမြဲတမ်းရှိတဲ့ပုဂ္ဂိုလ်ဒီဘဝမှာလူဖြစ်ရချုံနဲ့လာတယ်။ဒီစိတ်ကလေးတရားနှုံးညံ့လာတယ်။ဒီဖယားရှင်အဆုံးမတရားတော်တို့ဖြင့်နာယူခွင့်ရလိုက်တဲ့ပုဂ္ဂိုလ်တွေကစိတ်တွေနှုံးညံ့လာတယ်။တိမ်မွေ့လာတယ်။အော်အမကောင်းဘူးအကုသို့ဒီလိုစိတ်ဆိုးစိတ်မကြီးကိုငါမထားသင့်ဘူး။ဒီစိတ်ကငါ့အတွက်ပင်ပန်းစေတတ်တယ်။လောဘကြီးဖြစ်နေတယ်ခန္ဓာကိုခင်တဲ့စိတ်ကိုလောဘလို့ခေါ်တယ်ခန္ဓာကိုမခံရဘူးခန္ဓာကိုပင်မမှာကြောက်တယ်လောဘလို့ခေါ်တယ်ကာယကခန္ဓာကိုကြီးပင်မမှာကိုကြောက်တဲ့အတွက်တခြားဒီပုဂ္ဂိုလ်ဒီကုသိုလ်စိတ်နဲ့ပတ်သက်ပြီးတော့မလို့ရှင်ဘူးပင်မမခံရဘူးဆိုတဲ့အဲ့ဒါကလောဘလို့ခေါ်တယ်ဒီစင်ရတဲ့သဘောကိုစိတ်ထဲမှာမကြည်မနှက်ဖြစ်နေဒေါသဖြစ်တတ်တယ်ဒေါသစိတ်ဖြစ်နေတတ်တယ်အဲ့ဒီလောဘမကောင်းတဲ့စိတ်ဒေါသမကောင်းတဲ့စိတ်မောဟတွေတဲ့မကောင်းတဲ့စိတ်အဲ့ဒီစိတ်တို့ဒီကောင်းကျိုးမပေးဘူးမကောင်းကျိုးကိုပေးစေတတ်တယ်အဲ့ဒီမကောင်းကျိုးပေးစေတဲ့အကုသို့တရားတို့ဘုရားကပါလုတ်ခိုင်းတဲ့ဒကာဓမ္မတို့ခြောက်ပါဒီစိတ်ကိုပယ်ပေးပါတယ်နေရာထဲမှာစိတ်နော်ဟုတ်ကဲ့လားဒကာဓမ္မတွေပါတဲ့လေစိတ်ကဆောင်းတယ်နော်ဘာကဆောင်းပါလိစိတ်ကကုသို့လို့ရှင်တာလေကုသို့မလို့ရှင်တာလေစိတ်ဟုတ်ကဲ့လားအကုသို့နဲ့ပျော်တာနဲ့စိတ်ကုသို့နဲ့ပျော်တာနဲ့စိတ်ဒီစိတ်ဟာလောဘဒေါသမောဟနဲ့ပေါင်းရင်ကိုယ်တို့အာယုံကိုဝေဝေးနေတတ်တယ်အလောဘပေကံစွန်ကြဲလို့တဲ့စိတ်အဒေါသဒီလားတရားကိုစောင့်ထုတ်စောင့်ထိလို့စိတ်အမောဟတရားကြီးနာကျင်တယ်တရားကြီးနှလုံးစိတ်အလောဘအဒေါသအမောဟဆိုတဲ့ကိုယ်တို့ကကိုယ်တို့ဟိသုံးပါခေါ်တယ်ကိုယ်တို့ဟိသုံးပါတို့ဒီဘဝအစဉ်နှံမြင်ပါစေတတ်တယ်စိတ်ချမ်းမြင့်မြတ်လို့ရှိရင်ဘဝအကျူးပေးမြင့်မြတ်တယ်တရားဓမ္မတို့ရဲ့စိတ်ထက်တည်းစိတ်တက်တည်းညံ့ရင်အကျိုးပေးညံ့တတ်တယ်ဟုတ်ကဲ့လားစိတ်ထမ်းမြင့်မြတ်ရင်ဗာတတ်တယ်အကျိုးပေးမြင့်မြတ်တတ်တယ်စိတ်ထမ်းအောက်တန်းကြရင်အကျိုးပေးအောက်တန်းကြတယ်ဒါကြောင့်မလို့တရားကောင်းတဲ့တရားအကောင်းတဲ့ပုဂ္ဂိုလ်တို့ဒီအကျိုးပေးအကောင်းတယ်တရားတရားမရှိတဲ့ပုဂ္ဂိုလ်တဏ္ဍာန်ထဲမှာအကျိုးပေးမရှိဘူးအကျိုးပေးအားနေတတ်တယ်ဒါလည်းပြီနော်ဒါကြောင့်မလို့ရှိသူတော်ကောင်းတွေပြောတာပေါ့ဘုရားသခင်အရိယာသူတော်ကောင်းတွေကစေတနာကောင်းသူတိုင်းပါကောင်းနေတယ်
ကံကောင်းတယ်ပြန်ပြောပါဦးပါတယ်လေစေတနာကောင်းတဲ့ပုဂ္ဂိုလ်တိုင်းယဟန်ဖြစ်ဖြစ်လူဖြစ်ဖြစ်မြည်သည်ပုဂ္ဂိုလ်မဆိုးသာသနာတော်ကြီးဘုရားအဆိုးမှတရားတော်မြတ်ကိုလိုက်နာကျင့်သောစိတ်ကတရားတရားရှိတဲ့ပုဂ္ဂိုလ်တို့သည်စေတနာကောင်းတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းပါကောင်းတယ်ပြန်ပြောပါဦးအကျိုးပေးကောင်းတယ်ဗျာဒါဆိုစေတနာမွေးရင်ရောအကျိုးပေးမွေးတယ်အခုအစဉ်ရနှောင်းပါနေရတဲ့ပုဂ္ဂိုလ်တို့အစဉ်မပြေဘယ်အစဉ်ပြေမှလဲစေတနာမှမရှိပဲတရားဓမ္မတွေဟုတ်ကဲ့လားစင်ရတဲ့ပုဂ္ဂိုလ်မှန်တယ်ရည်ဘာမွဲခဲ့လို့စေနာမွဲခဲ့လို့လွန်နေပြီးတော့အတိတ်ဘဝတွေကစေနာတွေအားနေခဲ့တဲ့တွေ့တာကပြစ္ဆုပ္ပဘဝမှာအကျိုးပေးအားနေတယ်ဗျာစေနာအားကြီးတဲ့ပုဂ္ဂိုလ်တွေကြာပြတာပြစ္ဆုပ္ပမှာဖြစ်တယ်အကျိုးပေးကောင်းလိုက်တာမပြောပါနဲ့မွေးလာကလေးကချမ်းသာတဲ့အတန်ဝဲမွေးလာကလေးကပညာတတ်တဲ့အတန်ဝဲဟောအတန်ဝဲကိုကယရဏသုံးပါးနဲ့နှိစက်တဲ့ပုဂ္ဂိုလ်ကြမ်းမဲ့ဆောင်ဘုရားရှင်ကဘာပြောလဲဆိုတော့အဘိဝါဒိတ္တပံအဘိဝါဒိတိပိစုဒ္ဓတ္တပံပိစုဒ္ဓိတိကရုဏ်ကတ္တပံကရုဏ်ကရောတိအာသနရတ္တအာသနတိတိမာနိတ္တပံမာနိတိပူဇိတ္တပံပူဇိတိအဘိဝါဒိတ္တပံယောတိတိုက်တဲ့လေးစားရတဲ့ပုဂ္ဂိုလ်တို့ယောတိလေးဆောင်ပြုတတ်ကြပါပြီပိစုဒ္ဓတ္တပံခိဥ္ဇုသုသင်သူတို့ကိုပိစုဒ္ဓိခိဥ္ဇုသုတတ်ပါပြီကရုံကတ္တပံအလေးအမြတ်ပြည့်တတ်တဲ့ပုဂ္ဂိုလ်တို့ကိုကရုံကရောတိအလေးအမြတ်ပြည့်တတ်ကြပါပြီ။အာသနရတ္တနိယထံခင်ပြည့်တတ်တဲ့ပုဂ္ဂိုလ်တို့ကိုအာသနတိဋ္ဌိနိယထံခင်ပြည့်တတ်ကြပါပြီ။မာနိတ္တပံမြတ်နုတတ်တဲ့ပုဂ္ဂိုလ်တို့ကိုမာနိတိမြတ်နုတတ်ပါပြီ။ပူဇိတ္တပံပူဇော်တတ်သောဘုရားတရားတန်ခါမိဘဆရာသမားတို့ကိုပူဇိတိပူဇော်တတ်ပါပြီ။တောတို့ပုဂ္ဂိုလ်တို့ဒီကားသာခန္ဓာကိုယ်ကြီးဘိဓာယပစ္စည်းပြီးဒီမှာပရမန္နနောက်ကာလ၌ပုဂ္ဂတိကောင်းသောသူတို့ရဲ့လာရဖြစ်သောဝါသုက္ကရိဒါနသီလဘောင်နာကုသိုလ်ကောင်းမှုတို့မွေးပြောတော်ပုဂ္ဂိုလ်သွားပုဂ္ဂိုလ်များ၏သွားရဖြစ်သောတက္ကံလောကံစရုမာရိတာဝိသာယာမတုတ်တိတာနေမန္တိပရဏိမတာဝန္တာဝတိဆိုတဲ့နတ်ပြည်လောကသုက္ကရိဝများစီကိုဥပပစ္စေတိမြည်စီလက်ကမလို့ရောက်ချိနိုင်ကြပါပြီဤကဲ့သို့ပူဇော်တဲ့ပုဂ္ဂိုလ်ပူဇော်တဲ့ပုဂ္ဂိုလ်တို့သည်တည်လုံသွားတဲ့အခါကာလမှာနတ်ပြည်နတ်လောကမှာနတ်ပြည်၆တန်မှာတဏှာရောက်มาသိကြပါပဲတဲ့တကယ်လို့နတ်ပြည်နတ်လောကကပြန်လည်ပြီးလူလောကကိုပြန်လည်မရောက်လာမယ်ဆိုရင်တဲ့တာဇေမနုဿတ္တံအာဂိစရိယတ္တရာဥစ္စာကုလိနောဟောတိမနုဿတ္တံဟောတိလူပြည်လောကဘုံဒါနသို့အာဂတာဇေအာဂိစတိတကယ်လို့များပြန်လည်ပြီးရောက်လာခဲ့ဉာဏ်ဥစ္စာကုလိနောဘုရားတရားတန်ခါယရဏသုံးပါးကိုရှင်းခဲ့တဲ့မိဘချမ်းသာကြွယ်ဝသောအိမ်၌ဟောဒီမဟုတ်ကြမသိဖြစ်ရတတ်ပါ၏။ဩစေနာကောင်းတဲ့ပုဂ္ဂိုလ်တို့သည်တဲ့တည်လွန်သွားသည်ရှိသောနတ်ပြည်နတ်လောကမှာတည်ရာဘောရောက်မယ်တဲ့နတ်ပြည်နတ်လောကမှာနတ်သက်တွေကြည်လို့တန်ကံကုန်သွားလို့ရှိသူလူလာဖြစ်ရင်လည်းပဲတဲ့ချမ်းသာကြွယ်ဝတဲ့အတိုင်းဝိုင်းပညာတတ်တဲ့အတိုင်းဝိုင်းယရဏသုံးပါးနဲ့မိပယရဏသုံးပါးချင်းကကိုယ်ကိုယ်တက်မိပမိပဒီဓမ္မဖြစ်ရတတ်တယ်။ဒါဆိုရင်မယုံမသိမလင်းမဆက်တဲ့ပုဂ္ဂိုလ်တွေကြပြန်တော့တာတည်လုံသွားလို့ရှိရင်အပ္ပသောတိနကမိနကာရဝိဒပရမနဒုက္ခတိဝိနိပါဒဥပပစ္စတိမယုံမသိမလင်းမဆက်ကုသိုလ်စိတ်တရားတရားမရှိတဲ့ပုဂ္ဂိုလ်များဟာတည်လုံသွားလို့ရှိရင်တဲ့အပ္ပလေးပုံမှာတဏှာရောက်တတ်တယ်။တကယ်လို့အပ္ပလေးပုံကသုက္ကိဘဝကိုလူလာဖြစ်မယ်ဆိုရင်တဲ့သားစီမနုဿတံအာဂိစရိယတ္ထယတ္တနိစ္စကုလိနောဟောတိလူလောကောက်ရောက်ရင်အလွန်ဆင်းရဲနှောမတဲ့အိမ်နဲ့ဆာယမေတောင်းရမယ့်အိမ်နဲ့ကုသိုလ်မရှိတဲ့ပုဂ္ဂိုလ်တွေမိသားစုအိမ်နဲ့ဖြစ်ရတတ်တယ်နိစ္စကုလိနောဘုရားလည်းမသိတရားလည်းမသိတန်ခါလည်းမသိပိစုဒ္ဓချွတ်တတ်တဲ့အိမ်နဲ့တန်ခါတဲ့အိမ်နဲ့ဆင်းရဲနှောမတဲ့အိမ်မှာဖြစ်ရတတ်တယ်တဲ့ကဲဒါဆူလကံမဝိပင်္ဂသုတ်တော်ထဲမှာသူဘလူလင်ကိုမြတ်စွာဘုရားဟောတော်မူတဲ့တရား။ဘာဖြစ်လို့သူဘလူလင်ဟောတယ်လဲ။သူဘလူလင်ဟာတောတိယပုံနာရဲ့တောင်းတေလို့ရှိသားအိမ်မှာခွင့်ပြတဲ့တောတိယပုံနာမလူနဲ့မတန်းနဲ့တရားရီယမွေးခဲ့တဲ့တောတိယပုံနာတေတာသားအိမ်မှာခွင့်ပြတယ်။ခွင့်ပြတဲ့ဘုရားကိုဟောင်းလို့ဘုရားကမင်းကွာလူဖြစ်စဉ်တုန်းကလည်းငါဘုရားကိုရန်ချခဲ့တယ်။အခုလည်းခွင့်ပြနေပြန်ပြီးနင်းသေးငရဲ့ပြေရောက်မှာပဲပြောတော့ဘုရားတန်ကြီးကသူဘလူနေတောင်းချလို့ဘုရားကအကျိုးကြောင့်ဒီအကုန်ပြောနောက်ဆုံးမှာဒါဆိုဘုရားရှင်ကသူဘလူနေကဆောဘုရားဒီပြေ၆ထားခြင်းတယ်
တချို့သောပုဂ္ဂိုလ်တွေဆင်းရဲတယ်တချို့သောပုဂ္ဂိုလ်တွေချမ်းသာတယ်ဘာကြောင့်လဲတချို့သောပုဂ္ဂိုလ်တွေပညာတတ်တယ်ချစ်တော့ပညာမတတ်တာဘာကြောင့်လဲတချို့သောပုဂ္ဂိုလ်တွေအစင်းလာတယ်တချို့ကအစင်းမလာတယ်ဘာကြောင့်လဲဘုရားတချို့ပုဂ္ဂိုလ်တွေပညာတတ်တယ်တချို့ပညာမတတ်ဘာကြောင့်လဲဘုရားပို့စာ၈ပို့စာ16ပို့စာမေးတယ်ဘုရားကတခွန်းလေးဖြေလိုက်တယ်ကံကြီးမတူလို့ကွာစေတနာကြီးမတူလို့ကံအကျိုးပေးခြင်းမတူဘူးတဲ့တရားဓမ္မတို့ရဲ့ပြန်ပြောပါအောင်ဘာကြောင့်လဲစေတနာခြင်းမတူလို့ကံအကျိုးပေးခြင်းမတူဘူးအသက်ပါလို့တူရတယ်လေတို့တဲ့တပ်မှုများလို့ယောဂါဘာကြောင့်များလဲတတ္တဝါကြီးရင်ဆိုင်ခဲ့လို့အသက်ပါလို့ရှိရတယ်လေသူတစ်ပါးအသက်တတ်ဖြတ်ခြင်းမရှိခဲ့လို့ဘာလို့ချမ်းသာလဲပေးကံစွန်ခြင်းမရှိလို့ဘာလို့ဆင်းရဲတယ်ပေးကံစွန်ခြင်းမရှိလို့ဘာလို့အဆင်းလှတယ်လဲတိလရှင်တိလမြဲလို့ရတ္တရားရဲ့ရှိလို့သူတို့ဘာလေးပေါ်မှာဆောက်ချောက်တက်လို့အစင်းလာတယ်အစင်းလာတာအယုတ်မျိုးတွေယုံညာနဲ့အမျိုးနဲ့ဖြစ်ရတယ်သူတို့တဏ္ဍာမှာမာမာနကြီးလို့မာနကြီးတဲ့ပုဂ္ဂိုလ်တို့သည်တဏ္ဍာမှာကျင်နေရတဲ့အယုတ်ဆိုးအကြီးတန်ပြီးတော့သူတို့ဘာအိမ်မှာကြုံနေဖြစ်ရတတ်တယ်တဲ့ဒါကြောင့်မလို့မာနမကြီးနဲ့ပစ္စည်းမာနမကြီးနဲ့ငါကဘလို့ချမ်းသာတယ်ဘလို့ရှိတယ်မာနမတည်းနဲ့ရာထူးရှိတဲ့မာနမတည်းနဲ့ငါရာထူးဘလို့ရှိတဲ့မာနမတည်းနဲ့ငါပညာတတ်တယ်ပညာတတ်တယ်မာနမတည်းနဲ့အဲ့ဒီမာနသည်တဏ္ဍာမှာဘာဖြစ်စေတတ်တယ်အယုတ်ဆိုးစေတတ်တယ်အယုတ်ဆိုးအကြီးတန်တဲ့တရားဓမ္မတို့ရဲ့နားလည်ပြီနော်ဒါဆိုပန်းမဆရှိတဲ့ပန်းနေအလှူတဲ့နဲ့ပုဂ္ဂိုလ်ဒီဖျားပန်းလူရတဲ့ငါတို့အဖြစ်အမျိုးသမီးတွေကြည်ပါလားချောကြတယ်လှကြတယ်တရားမှဒီဘာလို့ချောလဲလာလာပါပါဒီအမြဲလှုပ်တတ်တယ်ဖះကပူဇော်တဲ့ကမှာမြည်တိနေရမစို့တရားဝဲဒီမှာကြည့်ဘယ်နှမှာတရားဝဲပဲဆိုပန်းလို့လဲကြတာမပြောပါနဲ့ဖះမှာမှာကြည့်တကက်ကိုလှလှပါလို့တက်တယ်အဲ့ဒီစေနာလေးတွေတန်နာမှာဘာဖြစ်စေတတ်တယ်ဘဝကိုလှပကြည့်နေစေတတ်တယ်စေနာတန့်လို့အကျိုးပေးတန့်တယ်တရားဓမ္မတို့ရဲ့အားလည်းပြီနော်စေနာတန့်လို့ဘာဖြစ်တယ်အကျိုးပေးတန့်တယ်ဘုရားရှင်ပြန်မိတ်တော်တဲ့စကလုံးအဲ့တော့ဒီနေ့တရားဓမ္မတဏ္ဍာနဲ့မှာဒီစေနာတရာတတ်တို့သည်ဘာကိုအရှိခံရမှလဲပြီးတော့ဘဝကောင်းကျိုးဆိုးကျိုးဒီအိုးကိုတေကံတရားရဲ့ဆွမ်းမဆုံးအခြင်းပဲဒါဆိုဒီနေ့ဒုက္ခနာ၅ပါးကြီးသတိထားကြည့်လိုက်ဒီနေ့ဆင်းရဲနေတဲ့ခန္ဓာကြီးတရားဟောနေတဲ့ပုဂ္ဂိုလ်ရောတရားနာတဲ့ပုဂ္ဂိုလ်ရောတရားဓမ္မဆင်းရဲနေတယ်ဘာဖြစ်လို့ဆင်းရဲတယ်လဲထောက်ပြနေတို့ဒီခန္ဓာကြီးဖောက်ပြန်နေတဲ့အစင်းရနေတယ်။စင်းရတဲ့ဒီခန္ဓာကိုယ်ကြီးပေါ်မှာညံလေးအသွင်းပြီးဩမမြဲတဲ့ခန္ဓာကိုယ်ကြီးကမမြဲတဲ့တရားတွေပြနေပါဘူးလား။စင်းရတဲ့ခန္ဓာကိုယ်ကြီးရဲ့ဒုက္ခသစ္စာကဒုက္ခသစ္စာပြနေပါဘူးလား။ဩခန္ဓာကိုယ်ကြီးမပိုင်လို့ကိုယ်ပိုင်ကွတာမရှိလို့မဟုတ်ခြင်းမနဲ့ဦးနေရတယ်မနာရင်မနာရတယ်နောက်ဆုံးမှာသာကွယ်မရကွယ်မိသားစုတို့ကွယ်ကွင်းပြီးတည်ခြင်းတရားကိုဟင်ဆိုင်ကြရတော့ဩကိုယ်မပိုင်တဲ့ခန္ဓာကိုယ်ကြီးကအနတ္တခန္ဓာကိုယ်ကြီးကအနတ္တသဘောကိုဆောင်နေပါပေါ့လားလို့ဒီလိုသုံးသတ်တတ်မယ်ဆင်ញင်တတ်မယ်နှလုံးသွင်းတတ်မယ်ဆိုဝိပဿနာလို့ခေါ်နေတာ။ဩခန္ဓာကိုယ်ဒုက္ခသစ္စာကဒုက္ခသစ္စာလို့ပြနေတာပါပေါ့လားလို့အမှန်တရားဒီအမှန်နဲ့သိပြီဆိုရင်ဒီညာလေးကတရားဓမ္မတို့အပေတကပစ္စည်းတတ်တယ်။ဒီကုသိုလ်စေနာလေးအပေတကပြီးသုခရိဘဝမှာနိဗ္ဗာန်စီကိုကျေးဇူးပြုစီတတ်တယ်လို့သဘောပေါက်နားလည်ပြီးတော့ဒီနေ့တဏှာရည်တင်းမှာတရားတရားကိုရှိတဲ့တင်ပြီးတော့나ယူမတ်တာသုံးတဲ့ဆင်ရတဲ့ကုသိုလ်ကောင်းမှုတို့ကြောင့်မိမိတို့သည်လက်ဥရှိလိုက်အိမိနာပုံညာကာမိနာဗုဒ္ဓမြတ်စွာဆင်ရည်တို့ဤဟောဘောညွန်ပြသောတရားတော်မြတ်တို့ကို나ယူမတ်တာသောကုသိုလ်စေနာတရားစွာတို့ကြောင့်အဇာတိပရိသန္တိမနိယဆင်းရဲဖြစ်တတ်သောအဇရံစံပြူယူ၍အိုမင်းချင်းတို့ကအပေါင်းမှာကိဝေယဖြစ်ဖြစ်သောအဗျာဒိယောဂဝရဏတို့မှာလောကိယဖြစ်ဖြစ်သောအမရဏံတိရင်ဒုက္ခအပေါင်းမှာကိဝိယဖြစ်ပြီးသောတိဝံဒုက္ခကတိချုံးရမှာမြန်နိဗ္ဗာန်သို့ပါဘူးနန္ဒီဆက်ရောက်နိုင်အောင်ကြိုးစားနိုင်ကြစေကုန်ရာတတိသာဓုသာဓုသာဓုကောင်းမှုများတို့ကြိုး၍ကောင်းကျိုးကိုနဲ့ဒီကြပါစေလို့တလောကလောကမြတ်တာကမ္မနာစီပြန်ကြမယ်အထေရမမြတ်တော်ဝါချမ်းသာကိုစိတ်မြဲကြပါစေချမ်းသာကိုစိတ်မြဲကြပါစေအန္တရာယ်ကင်းအန္တရာယ်ကင်းဤတွင်ရှိလည်းငင်းချမ်းသာကြပါစေလည်းငင်းချမ်းသာ
အောယမအောယမယန္တရဝံသံသာကိုစိတ်မြဲကြပါစေသံသာကိုစိတ်မြဲကြပါစေအန္တရကင်းဣရိရှိလင်းသာကြပါစေလင်းသာကြပါဉာဏ်သစ္စာဝလာဉာဏ်သစ္စာယန္တရဝံသံသာကိုစိတ်မြဲကြပါစေသံသာကိုစိတ်မြဲကြပါအန္တရကင်းဣရိရှိလင်းသာကြပါစေလင်းသာကြပါစေတရားဟောတရားနာယာတရဝံသံသာကိုစိတ်မြဲကြပါစေသံသာကိုစိတ်မြဲကြပါအန္တရကင်းဣရိရှိလင်းငင်းသံသာကြပါစေလင်းငင်းသံသာကြပါကိုစိတ်နှဖျားဘေးရန်กว่าဘေးရန်กว่าจำมาจะပါစေကိုစိတ်နှဖျားဘေးရန်กว่าဘေးရန်กว่าจำมาจะပါစေမေတ္တာနှလုံးကိုစီတုံးရှင်ပြုံးကြပါစေမေတ္တာယံသူဒေါသမုအဘူကင်းပါစေမေတ္တာရည်ခြင်းကိုစီဖြင့်အေးချမ်းကြပါစေခန္ဓာနှလုံးကိုစီတုံးရှင်ပြုံးကြပါစေဒုမေတ္တာစွမ်းကဝလွန်ငြိမ်းချမ်းကြပါစေဒုမေတ္တာစွမ်းကဝလွန်အေးချမ်းကြပါစေဣတုပြုယမြတ်ပုံညာကြောင့်အမတ္တခေမံဣနိဗ္ဗံကိုဧကံထုတ်လျှောက်ရောက်စေသောယနေ့ယခုယုတ်ယုတ်သမြမြတ်ဘာကကိုမိဘဆေယျယောသဟောနှင့်ကိုမာဆောင်ကျက်ကိုဆောင်နှက်ကအရင်စ၍ရှိသမျှလုံးစုံဘုံ37ဖြစ်ဖြစ်သမျှရှိရှိသမျှဝိနေယတို့ရကြပါစေအေငဝေတိညာတွေတာတုညာတွေတာခေါ်စေတော31ဘုံကျင့်လည်ကြကုန်သောဝိနေယဒုက္ခိတဒုက္ခိတသတ္တဝါမန္တမြတ်အနန္တတို့ကိုကုသိုလ်ပြုလို့ကျွန်ုပ်တို့ကမြတ်ဘုသောမြေဝေလိုဤမြာရာကြ၍ချမ်းသာကြပါစေသောအာလောကြကြသမြာရှိရှိသမြာကုသိုလ်မြာယူတော်ကြပါကုန်သောရှိရှိသမြာကုသိုလ်အမြာလူတော်မူကြပါကုန်လောသာဓုသာဓုသာဓုအလုံးကြာကြာသမြာရှိရှိသမြာကုသိုလ်အမြာလူတော်မူကြပါကုန်လောသာဓုသာချမ်းသာလို့လောကီလောကုတ္တရာကောင်းကျိုးချမ်းသာရေးမြဲတမ်းတိုးပွားနိုင်ကြပါစေ။ပြန်လိုက်တယ်။ကျမပါတပည့်တော်လည်းငုံလိုက်လိမ့်မယ်။ကဲတက္ကမကြီးဘာလို့သေးလဲ။